ကျမတို့မနေ့ကနမနေ့အပိုင်းဖြစ်တဲ့ဟေဒီပင်ဟာလေးကိုပြန်ပြီးတော့ဆွေးနွေးလို့ဆက်ပြီးတော့ပူဇော်အောင်ပါရှင်။ပကိန်းတိုင်းမှာနမနေ့ပိုင်းဖြစ်တဲ့ဟေဒီပင်ဟာ။အဲ့တော့ညီမမိတ်ဆွေတို့တင်ခဲ့ပြီးတဲ့ပထမဆုံးဆွေးနွေးလို့ကျမနည်းနည်းလေးပြန်ပြီးတော့ညွှန်ပြပါမယ်။ပကိန်းတိုင်းနမနေ့ဟေဒီပင်ဟာ။အဲ့ဒီဟေဒီတင်ဟာဇာစီစဉ်မလေးကဘဘဲထမဟေအမီပြီးရင်ဒါတွေကအဘုဒ္ဓဝါနေပြီးရောဂုတ်တရာရှိတိကစိတ်တွေဖော်ပြထားတယ်ပြီးလို့ရှိရင်ဟေ6ပါးနဲ့ကျမတို့ကဆက်ဆက်ပြီးတော့ဆွေးပေးရပါမယ်ပြီးရင်ခဏလေးဒါလေးကိုဒေါင်းလိုက်လေးပိတ်ပြီးတော့ဓမ္မမိတ်ဆွေပူဇော်ရမယ်ကျန်တဲ့တိတ်ဆတွေအဖြစ်ဆိုဒုတိယအပွားနေ့ကျမှကျမတို့ကပူဇော်ပါမယ်အဲ့တော့ဓမ္မမိတ်ဆွေတို့ကဟေဒီတင်ဟာလို့ပူဇော်လိုက်တယ်ပြိုင်နေပြီးရင်hey 6ပါးဆိုတာဓမ္မမဆိုတိမလို့ဟပ်ပါတယ် hey ဘယ်နှပါးရှိပါလဲရှင်အဲ့ဒီ hey 6ပါးရေပြီးရင် hey အမည်ရေမတူဘူးဆိုတာဓမ္မမဆိုတို့သတိထားပေးရပါမယ်အဲ့ဒါကြောင့်မလို့ hey ဆိုရင်ဘယ်နှပါးရှိပါလဲ hey အမည်ဆိုရင်4မျိုးဟုတ်ပြီနော် hey အမည်ဆိုဘယ်နှမျိုးရှိပါလဲ4မျိုးအဲ့ဒီ4မျိုးကဘာလို့လဲဆိုရင်အာဟေအေတဟေဒီဟေပေါင်းလိုက်တော့ဟဲ့မြာ၄မျိုးဟဲ့ကြတော့6ပါးဇာတ်ရဲမှာတီးတဲ့မဖော်ထားပြီမြေဓမ္မမဆိုမနေ့ကလည်းစုပ်ခဲ့ပြီးပြီဆိုတော့မှတ်မိပါလိမ့်မယ်ဟဲ့အပြာ6ပါးရှိပါတယ်ဟဲ့အပြာ6ပါးကိုအရင်ဆုံးဓမ္မမဆိုကိုပူဇော်ပေးပါဦးဟေးဒေါသဟေးမောဟဟေးအာလောဘဟေးအာဒေါသဟေးအာမောဟဟေးပါဟေးချောက်ပါဒါကြောင့်မလို့ဟိတ်ဒီဘယ်နှပါးရှိပါလဲဒီနေရာမှာဟိတ်အပြားဘယ်နှပါးဟုတ်ပါပြီးရင်ဟိတ်ချောက်ပါလို့ပူဇော်ပြီးရင်ဟိတ်အမီဘယ်နှမျိုးရှိပါလဲအော်အဲ့ဟိတ်မီ၄မျိုးဖော်ပြပါဆိုရင်နံပါတ်1အာဟေးနံပါတ်2နံပါတ်3နံပါတ်4ဒါကြောင့်မလို့ဟိတ်မီ၄မျိုးဟိတ်ဘယ်နှပါးအဲဓမ္မမိတ်ဆွေတို့ကဟေတုတင်ဟာပူဇော်ရင်ဟိတ်နဲ့ဟိတ်မျိုးကွဲပြီးလို့ပါတယ်ပြီးရင်ကျမတို့ကအလျားလိုက်မျိုးကိုဒီဟာကိုစပြီးတော့ပူဇော်မှာဖြစ်တဲ့အတွက်ဟေတုတင်ဟာရဲ့ထူးခြားချက်ကစိတ်တွေကိုအရင်ဆုံးစဆုံးဘယ်စဲစဆုံးလဲအာဟုသောအာဟေကာမမဟေကုတ်လောကုတ်ကဒါကြောင့်မလို့အရင်ဆုံးစတဲ့စိတ်တွေအရင်စဆုံးမယ်ဒါကြောင့်မလို့ဟိတ်မီအောက်မှာအဟိတ်လို့ရေးထားတယ်ဒီညာဘက်လေးကိုကျမတို့တန်းတန်းကြည့်လိုက်တော့အာဟိစိတ်18ပါအာဟိစိတ်18ပါဒီညာဘက်ကိုကြည့်လိုက်တော့ချက်ချက်ခတ်တာချက်ချက်ခတ်ရင်ဘယ်လိုလေးပူဇော်ပါလဲရှင်ဘဲဟေးတပါမြမရှိတော့ကြောင်းဓမ္မမဆိုပြန်နှိုးပေးထားရပါနော်မနေ့ကဆိုရဆိုလို့ဓမ္မမဆိုမိတ်နေမှာဆိုလို့ဟိတ်ကချက်ချက်ခတ်တာဟိတ်တပါမြမရှိတော့ကြောင်းမရှိဘူးရှင်ဘဲဟဲ့ဒီတစ်ခုမှမရှိဘူးဒါကြောင့်မို့ဆိုရွတ်ထဲနေရာမှာတက်ချီကတဲ့နေရာမှာဓမ္မမစ်ဆိုဘယ်လိုဆိုရလဲဆိုရှင်ဘဲဟဲ့တပါမြမရှိတော့ကြောင်းတစ်ခါတော့ပြန်ပြောပြအောင်တက်ချီကနေရာစားလေးကိုရှင်ဘဲဟဲ့တပါမြမရှိတော့ကြောင်းဘာစိတ်လို့ခေါ်ရလဲအာဟေစိအာဟိစိတ်မြည်ဟိဆိုတော့ဟိတ်နဲ့ပတ်သက်ပြီးတော့ဒီစိတ်တွေကိုနာမည်အစ်စ်ပေးလိုက်တော့အာဟိစိတ်ဟိတ်တရား6ပါးနဲ့ပတ်သက်ယူဒီစိတ်တွေကိုနာမည်ပေးလို့ကျမတို့ကနာမည်အစ်စ်ကလေးကိုရလိုက်တာဟိတ်အမီဒါကြောင့်အာဟိစိတ်ဆိုပြီးပေါ်လာတယ်ကဲဒါဆိုဒုတိယစာကြောင်းကြည့်လိုက်ပါဦးအေတဟိတ်ဆိုဘေးနားမှာမောလို့ရေးထားတော့ဒါစိတ်ဖြစ်မလဲမောမူစိတ်ဒါကြောင့်မလို့စုံလုံးလေးပြုကြရောမောမူစိတ်နဲ့ပါသည်မြတ်တဲ့ချောင်းကြည့်လိုက်တယ်ဘာဟိတ်နဲ့ရှင်ပါလေမောဟဟိတ်တပါနှိမ့်ပါရှင်တော်ချောင်းတတိထားပါမယ်မောဟဟိတ်ပြီးထပ်ထည့်ပေးရတပါနှိမ့်ပါရှင်တော်ချောင်းနာမည်လေးပေးလိုက်ပြီးဧကဟိတ်စေမိဤဟိတ်တပါနှိမ့်ရှင်ကိုဧကဆိုတာတပါဒါကြောင့်ဧကဟိတ်စေမိဤဆိုလို့လေးပူဇော်ရင်မောမူစိတ်နှစ်ပါးသည်မောဟိတ်တပါနှိမ့်သာရှင်တော်ကြောင့်ဧကဟိတ်စေမိဤနောက်တစ်ကြောင်းတွားပါမယ်နောက်တစ်ကြောင်းထူးခြားချက်ကလောရှင်နဲ့တွေ့တယ်လောမူစိတ်၈ပါးနောက်တစ်ခါဒေါသမူစိတ်၂ပါးနှစ်ခါတွေ့ပြန်ပြီးစက်တိလိုက်ပါဦးညာနာဝတ္တုစိတ်၁၂ပါးစိတ်၃မျိုးတွေ့လောရှင်ရဲ့ဒေါနှစ်ရဲ့ညာနာဝတ္တုစိတ်၁၂ပါး၃မျိုးကိုဒီမှာပေါင်းထားတယ်လောရှင်နဲ့ဆိုင်နာကလောဘဟိတ်နဲ့မောဟဟိတ်ဒီမှာလဲအုပ်စုတုံး
ดอดาเนสัยนากะดอดุมุสัยนะบานเนสัยนากะดอดาเหมหะเหญาณวิปยุสัยสนะบานเนสัยนากะอาโลวาเหอะโดดีมาเล3กุเตนิ3คุณะเลสัยกะเลโลชิอะติดอเนกะติญาณวิปยุสัยอะ7โซดีมาเล3กุ3กุเนโห3กุเนบาลุไลเซ็ดไลเซ็ดไลมาဖြစ်တဲ့တွင်လောလောဆယ်ဒီမားကအရင်ဆုံးပေါင်းမစုံတစ်ခုစီပဲဆုံးဒီအတိနဲ့ဒီဘက်တက်နဲ့တွဲမယ်လောဘမှုစိတ်ရှစ်ပါးဒီတစ်ခုပဲရိုးလိုက်တော့ညာဘက်ကိုတန်းကြည့်မယ်လောဘဟေမောဟဟေဟိနပါနိန္ဒာရှင်တော်ကြောင့်ဒီဟေစေမိပြီးတော့လောရှိပြီဘုသူ့လက်နဲ့ဒေါသမှုစိတ်နှစ်ပါးဒီသူကြနမနစ်ဖြစ်သွားပြီဒေါသဟေမောဟဟေเฮยะปาลิရှင်တော်ကြောင့်ဒီဟေစေမိဤပြင်ဘူးလေညာနာဝေပယစေ7ပါးညာနာဝေပယစေ7ပါးဒီအာလောဘဟေအာဒောဒဟေဟေယပာနိသရှင်တော်ကြောင့်ဒီဟေစေမိဤတခုစီဖြစ်တဲ့လေဓမ္မမဆိုတေကြအောင်ဆိုလောဘဟေမောဟဟေဟေယပာနိသရှင်တော်ကြောင့်ဒီမှာတော့ထည့်ပြီးတော့ဆိုပေးကြကဲဒါဆိုရင်သုံးမိသလုံးတော့ဘာဖြစ်လဲပေါင်းစုဒီဘက်ကလည်းတုံးမှုပါမယ်ဒီဘက်ဆက်ကလည်းတုံးမှုပါမယ်ဒါဆိုရင်အတူတူပူဇော်ကြည့်အောင်ပါရှင်လောဘမှုစေ7ပါးဒေါသမှုစေ7ပါးညာနာဝိပုစေ7ပါးဘာ20ပါးသောစိတ်တို့သည်လောဘဟေမောဟဟေဒေါသဟေမောဟဟေအာလောဘဟေအာဒေါသဟေဟေမြတ်ပါစီနေရှင်တော်ကြောင့်ဒီဟေစိတ်ဤသူကြောင့်စီဆိုတဲ့စကားလုံးလေးပါမယ်เนาะဓမ္မမဆိုဒါကြောင့်မို့ကျွန်မတစ်ခေါက်ပြန်ပြီးတော့ပူဇော်ပြပါမယ်ဓမ္မမဆိုနည်းနည်းလေးနားထောင်လို့ရအောင်เนาะလောဘမှုစိတ်7ပါးဒေါသမှုစိတ်2ပါးညာနာဝိပယစိတ်12ပါးဘောင်း22ပါးသောစိတ်တို့သည်လောဘဟေမောဟဟေဒေါသဟေမောဟဟေအလောဘဟေအဒေါသဟေဟေနပါစီနှင့်ရှင်တော်ကြောင့်ဒီဟေစေမိဤကဲတစ်ခေါက်လုံးပြုဆောင်ပေးပါဦးရှင်ပါဒေါသမှုစိတ်နှစ်ပါးညာနာဝိပုစိတ်ဆနှစ်ပါးဘောင်း22ပါးသောစိတ်တို့သည်လောဘဟေမောဟဟေဒေါသဟေမောဟဟေအာလောဘဟေအာဒေါသဟေဟိနှစ်ပါးစီနှင့်ရှင်တော်ကြောင့်ဒီလေစေမိပြီးတိဟိတ်အလှတိဟိတ်ရှိတဲ့စိတ်တွေကိုလိုက်ကြည့်လိုက်တော့ညာနာတမယုစိတ်12ပါးညာနာတမယုစိတ်12ပါးသည်ပေါ့မဆိုသေးဘူးခွဲဆိုရင်မဆိုမနည်းကဒါပေမဲ့နားလည်ပြီးညာနာတံမြုပ်စိတ်12ပါးစီအာလောဘဟေအာဒေါသဟေအာမောဟဟိတ်၃ပါးနဲ့ရှင်နေတဲ့သူ့ကိုတိဟိတ်ဟောနောက်တစ်မျိုးပြပြန်ပြီးမဟေကုန်းစိတ်28ပါးစီဒီတိုင်းနဲ့အာလောဘဟေအာဒေါသဟေအာမောဟဟိတ်ဘယ်နှပါးဟိတ်၃ပါးနဲ့ရှင်နေတော့သူကလည်းဗာဟိတ်ပဲလေတိဟိတ်ပြီးလောကုတ္တရာစိတ်7ပါးစီသူကလည်းဒီတိုင်းနဲ့အာလောဘဟေအာဒေါသဟေအာမောဟဟိတ်၃ပါးနဲ့ရှင်နေတော့သူကလည်းဒီဟေဒါဆိုရင်3ခုသောစိတ်တို့ဒီအမျိုးအစားကလည်း3မျိုးဟိတ်3ပါးစလုံးနဲ့ရှင်တဲ့အတွက်ကြောင့်ပေါင်းဆိုရမှာမခွဲတော့နော်အဲ့တော့ဘယ်ဟာလေးစဆိုရမလဲဆိုအရင်ဆုံးဗာတွေ့လေညာနာတံမုံစေ7ပါးပြီးရင်မဟေကုစေ28ပါးပြီးရင်လောကုတ္တရာစေ10ပါးဗာ58ပါးသောစိတ်တို့ဒီအာလောဘဟေအာဒေါသဟေအာမောဟဟေဟေ3ပါးစီနှင့်ရှင်တော်ကြောင့်တိဟေစေမိဤဒီတိဓမ္မကိုပူဇော်ပြီးလိုက်ပြီးရင်ဘောင်းဆိုတဲ့အကွက်ကလေးကိုပူဇော်မယ်ဆက်ရှိတဲ့ရင်ဓမ္မကဘာထက်ထဲမလဲအာဟေစေ18ပါနှစ်လေးတွေ့ရင်ဘာလေးထက်ထဲဧကဟေစေ2ပါ22တွေ့ရင်ဒီဟေစေ22ပါ59တွေ့ရင်ဒီဟေစေ58ပါဘောင်းပေါင်းကြည့်လိုက်တော့စေအချင်း89ကဲအဲ့ဒီဘောင်းအကွက်ကလေးကိုပူဇော်အောင်ပါရှင်အာဟေစေ18ပါ
एक है से दिए से नसे नपा ती है से लेज खनपा बां से अचे शिसे कोवा से अचे में पोप्या था रे जमारो से अचे लो कुजो लो ရပါတယ်စိတ်အကျေလေးကိုပူဇော်လို့ရပါတယ်စိတ်အကျေကိုပူဇော်ခြင်းအားဟိစေရကိုပြန်ပါပေးဖြစ်မှာ၁၈ပါအေကဟိစေရော၁၈ပါဒီဟိစေကြတော့၄၇ခုနှစ်နေရာမှာဗာလိထက်ထက်86ကိုကျွန်တော်တို့တစ်ခါပူဇော်ပြီးဆက်တိတ်ကြပါ၄၇ခုနှစ်ဆက်ကိုခင်ဗျာဆက်တိတ်ဩဒါလေးကိုပြောနေတယ်ဒါကြောင့်မို့ကျွန်တော်တို့က၄၇ဖြတ်ပူဇော်၄၇နေရာမှာဗာလိပူဇော် ခနစကိုကိုကငင်းဆောင်လေးတာပြီးဇေယျမှာမှတ်ဖို့လိုပါဘူးဇေယျခွန်ကစိတ်ကျင်းစိတ်ကျေပူဇော်ရင်ခနစနဲ့ကိုဒါကြောင့်မလို့ကဲဓမ္မမရှိလို့ကျွန်မတို့စိတ်ကျေတရား20တပါးကိုဟာလေဒီအားရစိတ်တွေနဲ့ပေါင်းပြီးတော့ဟဲ့ညီလေးမျိုးနဲ့ခွဲကြရအောင်ပါရှင်ပြန်ဆဆိုတော့အားရစိတ်89ပါဒီရစိတ်29ပါ ဒီစေခုနစ်ဆက်ကိုပါဘာစေရဲ့ကျေတရား20တပါဓမ္မမေဆိုအရှိအောင်ရေလဲလူပြီးပါရနော်ဓမ္မမေဆိုဒါဆိုတစ်ခါတော့စိတ်အကျေတရား20တပါလို့တစ်ခါတော့ပြန်ပြောပေးပါအောင်ရှင်အားစေ89ပါဒီစေ29ပါဒီစေခုနစ်ဆက်ကိုပါ ဘောင်းဆေကျေတရား29တပါဒါဆိုရင်တိဟိတ်စိတ်ကြီးအချင်း59ပါရှိရလို့အချေပဲပါရှိခုနှစ်ဆက်ကိုပါဒါဓမ္မမျိုးဆိုတယ်ကဲဒါဆိုရင်ဓမ္မမျိုးဆိုကျမတို့ဒီအပိုင်းလေးကိုနည်းနည်းပြန်မှတ်မိသွားပြီဖြစ်တဲ့အတွက်အတူတူပူဇော်ရမှာနော်ခေါင်းစဉ်လေးကစဆုံးမင်းဒါပြီးရင်ဟိတ်ကိုပူဇော်မင်းဟိတ်ပြီးရင်ဟိတ်အမီလေးမျိုးဆိုမင်းပြီးရင်ကျမတို့စိတ်ထက်ပြီးတော့ဟိတ်နဲ့ပတ်ရှင်နဲ့စ
tinga ha hey chao pa lo a lo ba he do ba he mo ha he a lo ba he a do ba he a mo ha he ba he chao pa hey mi le nyo a he e ka he di he ti he ba he e mi le nyo Saba me shen ahe se sashi ba di shen be kabanya nashi ve cha ahe se ni i mo mu ze na ba di mo ahe kabanya va shen do cha ek ahe se ni i lo ba mu ze shi ba di lo ba he mo ha he he le ba ni sa shen do cha di e se ni i do ba mu ze na ba di do ba he mo ha he he le ba ni shen do cha di e se ni i nya na we pa yo se sa na ba di a lo ba he a do ba he he le ba ni shen do cha di e se ni i lo ba mu ze shi ba do ba mu ze na ba nya na we pa yo se sa na ba ba na se na ba do sa do bi lo ba he mo ha he do ba he mo ha he a lo ba he a do ba he he le ba ni shen do cha di he se ni i nya na tan do se sa na ba me go se na se ko na ba me go dra se shi ba ba le se ko na ba do se do di a lo ba he a do ba he a mo ha he he to ma si ni shen do cha di he se ni i a he se sa shi ba e ka he se na ba di he se na se na ba di he se le se ko na ba ba se e chi shi se ko ba
आहे से सशिबा एक है से नबा दी से नस नबा ती से खुन से कोबा बा से एचे तया नस कबा तुम्हारे प्रथमा अनुवा सो वो इठा में पीजा बाबी पी ते सा दी पी खोरे बम से आले ओ सभी ओ पुजोवा में ते सा दी पी से जगह लोग ने चिलाई जो ती भी एठा हुआ मा ते ते सा दी पी तू सादी भी नहीं सके लोगों पर ये ना गांव से ने बाखो मार सा सादी भी पीन भाव ठक खो मले बोल सादी भी पीन बाखो सादी भी खो वे मार ताजा हम लोग गांव से लो ये सारे ते सादी भी खो वे बो सो जमा तमाम में सो बोले ना ले आओ ते क्यों ने ने चला इधर भाषा तो ले सो सा सा सो सके लोगों तमाम में सो रहा तो बहुत बाले में सा टी सो सके लोग ने यानी लावारे अरे प्रथमा से जमारो बेरा ये छा बेरा तो हाँ सादी बेरा आप ही तो हमें जो जमारो अटूट खोए के बंदे आगुदो पिंगुदो वीबे करिया सोए सब ले मुने खोए बेरा यो सादी बेरा आगुदो से कुदो से वीबे से करिया से ऐ लोग तो हमें जो वो पुजो के भी फिरे सादी वो पुजो का मन ले रे सासोई सा सादी पिंग खोए ले का मन ब्लू से ने बाया ले जो ऐ कुदो सो भाली टोले में से कुदो समा हे छाप बाशी रे ने का कुदो पिदे अटे आ नोबा हे आ डोबा हे आ मोहा हे बने बाशी तो उन माता जाने तो तुम मांगे चाला कुदो पिदे कुदो सा पिदे डे जाओ आ नो आ डो आ मो पाले डो तुम मा दुनिया को चले डो पाटो ले सो आ कुदो आगुदो से उचिले इन्हें आगुदो फिटे दो जामलो लोबा हे डोडा हे मोहा हे ऐसो ही लोबा डोडा मोहा पारे दो वाले बने कुबेरे तंबू तंबा फिर तो अभी पी वीजो वीबे वीबे लो बोले जाने दो भाई ने वीबे सही सो आ आगुदो ले मो कुदो ले मो अचाऊ ले मो कुदो सही सो अचाऊ ले मो आगुदो सुले अभिषिये मगाले अचाऊ ले मो वीबे सो आ अच्छो वीबे से मन में आओ लाइटी लाइटे कामा लगाऊं लो आ सा आप ये यूनी तो आ कुदो आ कुदो मसोया रे वो अच्छो भी डे वीबे के डे डे जाओ वीबे जगो पुजारे नियामा आ लोबा हे आ डोबा हे आ मोहा हे तो वाले बने बाबे ले जो है तोमा क्रिया के डे डे आ कुदो ने लो हा मसाइनो क्रिया सो रहा हा पिलो कामा जब वो पे डे डे क्रिया को जा क्रिया जा ने जुलाई डे कामा तो वाले आलो आडो आमो ओ दी ले गु डे मा ठू जा रा आ कुदो तो खुवे लोबा डोबा मोहा हे छे बा सो लोबा हे डोबा हे मोहा चैन ने कुदो वाले आलो आडो आमो विदगाले आलो आदो अमो क्रियाले आलो आदो अमो तजामलो हाइलो लेम्योसी खुदारे नियामा आपुदो तकुवे लोबा डोबा मोहा लोबा है डोबा है मोहाई चैने गुदो विबे क्रिया मनम्याओ जमाओ आपुजरे नियामा आलोबा है आडोबा है आमोहा है सोजो है ये बिया चौबा को जा आपने मापेले खोलाई डो तों ले ली बना बा सने बा ताजो इंडिया ली उन्हाले भी जो दमामे जो तीबो आ अरे लोगों को ले लेने में खोए बने तों में उठा भी जो खोए ले टिक टाइजो आ टिक्का सो सगे लोग नहीं आला अरे वो टिक्का सो तों में ओसु तों में ओसु खोए ले में तो लाइन कुदो आ जाए कुदो लामे आगु दो सो ही आगु दो टाइम लामे वीबे ने करी आओ तों में बचाऊं ले कुदो ले आज दो जो लो ले मैं आओ जो लिया रा वीबे ने करिया ऐने को पाऊं लाइ दो मैं मैं ले चले मैं प्यारे ऐसे वो धीमिया मार जमाओ ठठे आ अभिया के टा आ अभिया के डालो सोलो में आ अभिया के टा आई आ प्यार ये चा प्यार कारी ये का टाउन ये टा तो मामे सोलो अभिया ले मी पुजो डबो आ अभिया के टा अभिया के डालो मिलाई तोंबा बादोंबा लो आउट चले तो विभिन्न गुरिया बंगा ले तो जामु तुवाले भाभी में आलो भी में आडो भी में आमो ठूजाया आकुदो दखुवे लोबा हे डोबा हे मोहा हे चैने कुदो लो ब्यागदारो विपे डोकरी यारो मान्यम्या दी आलोबा हे आडोबा हे आ मोहा हे सो भी खोए जाता तमामे से रो सो बंग सो नीलो तमामे से रो तीबो के बारे ताजो उनपे भी रो सो डे दावे ताजो तमामे से रो ये कौन से या ते सा दीपे खोए वो ताजो जमाओ ते को सा भी वो पुसो डालो यार
မိမတို့ကဇက်ရဲ့တပည့်ကိုနားလဲတိတ်ကိုစားအဲ့တော့ကျမတိတ်စားတယ်ပြီးခေါ်ဝေဝုံကျမပူဇော်ပြပါမယ်ကျမမဆိုလို့နားထောင်လို့ပါဦးတိတ်စားသည်ဖြင့်ခေါ်ဝေဘုံကုသိုလ်တိတ်နိုင်တဲ့ကုသိုလ်တိတ်နော်ဓမ္မမဆိုစိတ်မဟုတ်ကုသိုလ်တိတ်နိုင်တိတ်ကလေးကိုထပ်ထည့်လိုက်ကုသိုလ်တိတ်နိုင်အလောဘဟိအဒေါသဟိအမောဟဟိဟုဟိတုံးပါရပါပြီလားကုသိုလ်ဘာလေးဆိုလိုက်လဲတိတ်နိုင်ကုသိုလ်ဖြစ်တဲ့အတွက်အလောဘဟိအဒေါသဟိအမောဟဟိဟုဟိတုံးပါရပြီနော်အကုသိုလ်တိတ်နိုင်အကုသိုလ်ဖြစ်သွားပြီလောဘဟိဒေါသဟိမောဟဟိယုဟိတုံးပါအဗျာကတ္တ၌ဒီတိုင်းလို့ပဲအဗျာကတ္တတိတ်၌အလောဘဟိအဒေါသဟိအမောဟဟိယုဟိတုံးပါဘာတိတ်အားဖြင့်ဟိတ်ကိုပါရပါပြီလားတိတ်နဲ့နေနေဓမ္မမဆိုပြီပြီသက်သက်လေးရပါသလားရှင်ကုသိုလ်တိတ်၌ကုသိုလ်ဖြစ်တယ်အလောဘဟိတ်ဟိတ်ဖြစ်သွားတယ်အဒေါသဟိတ်အမောဟဟိတ်ဟုဟိတ်တုံးပါအကုသိုလ်တိတ်၌လောဘဟိတ်ဒေါသဟိတ်မောဟဟိတ်ဟုဟိတ်တုံးပါအဗျာကတ္တ၌အဗျာကတ္တတိတ်၌အလောဘဟိအဒေါသဟိအမောဟဟိဟူဟိတ်တုံးပါဘာတိတ်အားဖြင့်ဟိတ်ကိုပါရပါပြီလားဆိုကဲဓမ္မမဆိုခေါင်းစဉ်လေးပူဇော်ပေးပါဦးတိတ်အားဖြင့်ခွဲဝေဘုံကုသိုလ်တိတ်နိုင်အလောဘဟိအဒေါသဟိအမောဟဟိဟူဟိတ်တုံးပါအကုသိုလ်တိတ်၌လောဘဟိဒေါသဟိမောဟဟိဟုဟိတ်တုံးပါအဗျာကတ္တတိတ်၌အလောဘဟိအဒေါသဟိအမောဟဟိဟုဟိတ်တုံးပါဘာတိတ်အားဖြင့်ဟိတ်ကိုပါကဲဓမ္မမဆိုဒါလေးကိုလည်းနည်းနည်းလေးပြန်ဆိုရအောင်ပါနော်ကဲကဲစာမေကုသိုလ်ကုသိုလ်တိတ်၌အလောဘဟိအဒေါသဟိအမောဟဟိဟုဟိတ်တုံးပါအကုသိုလ်တိတ်၌လောဘဟိဒေါသဟိမောဟဟိဟုဟိတ်တုံးပါအဗျာကတ္တတိတ်၌အလောဘဟိအဒေါသဟိအမောဟဟိဟုဟိတ်တုံးပါဘာတိတ်အားဖြင့်ဟိတ်ကိုပါကဲဒါဆိုလေသွားပါပြီဇတ်စသည်ဖြင့်ခွဲဝေတော့မယ်ဇတ်အားဖြင့်ဟိတ်စနှစ်ပါခွဲဝေပုံကုသိုလ်ဇတ်၌ဟောသူကြတော့ဗာဇတ်လေးတင်လိုက်လေတော့ကုသိုလ်ဇတ်၌ဒီတိုင်းလေးပဲကုသိုလ်ဇတ်၌အလောဘဟိအဒေါသဟိအမောဟဟိဟုဟိတ်တုံးပါအကုသိုလ်ဇတ်၌လောဘဟိဒေါသဟိမောဟဟိဟုဟိတ်တုံးပါဝိပဇတ်၌အလောဘဟိအဒေါသဟိအမောဟဟိဟုဟိတ်တုံးပါကရိယာဇတ်၌အလောဘဟိအဒေါသဟိအမောဟဟိဟုဟိတ်တုံးပါဘာဇတ်အားဖြင့်ဟိတ်ဆက်နှစ်ပါကဲဓမ္မမိတ်ဆွေတို့မောမယ်ဆိုအတန်တိုးတိုးလေးပဲပူဇော်မယ်နော်ကဲစပါမယ်ကုသိုလ်ဇတ်၌အလောဘဟိအဒေါသဟိအမောဟဟိဟုဟိတ်တုံးပါအကုသိုလ်ဇတ်၌လောဘဟိဒေါသဟိမောဟဟိဟုဟိတ်တုံးပါဝိပဇတ်၌အလောဘဟိအဒေါသဟိအမောဟဟိဟုဟိတ်တုံးပါကရိယာဇတ်၌
အလောဘဟေအဒေါသဟေအမောဟဟေဟုဟေသုံးပါဘောင်းဇာအဖြင့်ဟေစနက်ပါဒါဆိုတခုပဲထူးကြတာလေအခုတော့ဆိုရင်လောတော်မောကျန်တာကအလောအဒေါအမောเนาะအခုဘုံအဖြင့်ခွဲတော့မယ်ဘုံဆိုရင်ဓမ္မမင်းဆိုဘူမိဗေဒစိတ်ပိုင်းတင်တော့ဘူမိဗေဒဆိုစကယ်လုံးလေးကိုဓမ္မမင်းမှတ်မိလိမ့်မယ်ဘူမိဗေဒအဖြင့်စိတ်တို့ခွဲတော့ကာမဝဆရာစိတ်ရူပဝဆရာစိတ်အရူပဝဆရာစိတ်လောကုတ္တရာစိတ်အခုကဘုံနေရဆိုတော့ကာမဘုံရူတွေ့ရင်ရူပဘုံအရူတွေ့ရင်အရူပဘုံကုတ်လို့မြင်ရင်လောကုတ္တရာဘုံလောကုတ္တရာဘုံဌာနအနေနဲ့မရှိပေမယ့်လောကုတ္တရာစိတ်အနေနဲ့ယူလိုက်တာဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာလောကုတ္တရာဘုံအနေနဲ့တော့ဆိုပေးရပါမယ်ကာမဘုံနိုင်လို့မြင်လိုက်တော့ဘာလေးမြင်ပါလဲ6 hate 6ပါတော့ကာမဘုံနာ hate 6ပါဆိုတာဖြစ်တဲ့အတွက်ကြောင့်ကာမဝဆရာစိတ်ဓမ္မမိတ်ဆိုဘာလို့ hate 6ပါယူလဲဆိုအကျမ်းလေးပြောရင်ကာမဝဆရာစိတ်က54ပါရှိပါတယ်အာကုသုံးမပါဘူးလားအာကုသုံးပါတဲ့အတွက်ကြောင့်မလို့လောဘဒေါသမောဟကာမဝဆရာစိတ်ဆိုရဲကုသုံးစိတ်တွေရောမပါဘူးလားပါတဲ့အတွက်ကြောင့်မလို့ခလာမဟာကုသုံးမဟာဝိဘေမဟာကရိယာတွေပါတဲ့အတွက်သူကြတော့အာလောအာဒောအာမောပေါင်းလိုက်တော့ဟိတ်ဘယ်နဲ့ပါရူပဘုံရူပဝဆရာစိတ်မှန်သမျှဒီအာကုသုံးစိတ်ဖြစ်ပါလားမဖြစ်တဲ့အတွက်ရူပဝဆရမှာကုသိုလ်လည်းရှိတယ်ဝိပက်လည်းရှိတယ်ကရိယာပေါင်းလိုက်တော့၎င်းသုံးစလုံးရူပဝဆရစိတ်15ပါးစလုံးသည်အာလောအာဒောအာမောဒါကြောင့်မလို့သူကသုံးလို့ရေးထားအရူပဘဝလည်းထုံနည်းတကောင်လောကုတ္တရာလည်းဒီုံနည်းတကောင်အရူပစိတ်မှန်သမျှလောကုတ္တရာစိတ်မှန်သမျှတို့သည်ဒီအကုသိုလ်စိတ်တွေမပါတဲ့အတွက်ကြောင့်အာလောအာဒောအာမောဒါကြောင့်မလို့ကာမဘုံတစ်ခုပဲဟိတ်၆ပါးကိုခိုးဟုတ်လားခွဲပြီးပူဇော်မယ်ကျန်တာသုံးခုစလုံးဟာအာလောအာဒောအမောကဲကြည့်အောင်ပါရှင်ကာမဘုံ၌လောဘဟေဒေါသဟေမောဟဟေအလောဘဟေအဒေါသဟေအမောဟဟေဟုဟေ6ပါကဲပူဇော်ပါအောင်ရှင်ဟေ6ပါရူပဘုံ၌အလောဘဟေအဒေါသဟေအမောဟဟေဟုဟေ3ပါအရူပဘုံ၌အလောဘဟေအဒေါသဟေအမောဟဟေဟုဟေ3ပါလောကုတ္တရာဘုံ၌အလောဘဟေအဒေါသဟေအမောဟဟေဟုဟေ3ပါဘာဘုံအားဖြင့်ဟေ15ပါဒါဆိုဘုံကလွယ်သွားပြီကဲနောက်တစ်ခုဘာလေးတွေ့ပါလဲပုဂ္ဂိုလ်ပုထုမြင်ပုထုဇဉ်ပုထုဇဉ်ပုဂ္ဂိုလ်တောလေးမြင်တောတာပံပုဂ္ဂိုလ်ဓမ္မမိတ်ဆွေမြင်ရမယ်သိပြရပါမရှင်တောမြင်တောတာပံပုဂ္ဂိုလ်ဓာမြင်တကကြခံပုဂ္ဂိုလ်ဒါလေးဆိုရင်ဘာပုဂ္ဂိုလ်ဟောဒါဆိုရင်နာဆိုရင်ရောအနာခံပုဂ္ဂိုလ်ရဟမြင်ရင်ဒါဆိုရင်ယဟန္တာပုဂ္ဂိုလ်တော်တော်လေးဆိုလဲယဟန္တာပုဂ္ဂိုလ်ပုထုဇဉ်ပုဂ္ဂိုလ်နိုင်ဆိုအမှပါလေးရေးကြပါလေရှင်ဟိတ်6ပါတောတပံပုဂ္ဂိုလ်နိုင်ဟိတ်6ပါတကကြခံပုဂ္ဂိုလ်နိုင်တခုနဲ့တခုတော့မတူဘူးပါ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 သွားရဲဆိုဓမ္မမိတ်ဆိုနောက်ပိုင်းတော့ဓမ္မရှင်းပြပါမယ်အခုဆုံရိုးလေးကိုရအောင်ပူဇော်ပေးပါဦးပုထုဇဉ်ပုဂ္ဂိုလ်၌ဟိတ်6ပါတောဒဗံပုဂ္ဂိုလ်၌ဟိတ်6ပါသကရာဂံပုဂ္ဂိုလ်၌ဟိတ်6ပါအနာဂံပုဂ္ဂိုလ်၌ဆိုခဏလေးနားလိုက်ပါအောင်ရှင်ဘာလေးရေးထားလဲငါငါဖြစ်တဲ့တော့ဒီမှာကျင်ရတော့6ခုတည်းကအနာဂံပုဂ္ဂိုလ်၌ဒေါသဟိတ်ကျင်သောဒေါသလုံးဝမရှိတော့ဘူးဒါကြောင့်မလို့ဒေါသဟိတ်ကျင်သောဟိတ်ငါပါအနာဂံပုဂ္ဂိုလ်၌ဒေါသဟိတ်ကျင်သောဟိတ်ငါပါယဟန္တာပုဂ္ဂိုလ်၌အလောဘဟိတ်အဒေါသဟိတ်အမောဟဟိတ်ဟုဟိတ်3ပါဘောင်ပုဂ္ဂိုလ်အားဖြင့်ဟိတ်26ပါ6ကနေ3တိပူဇော်တော့ဘယ်လောက်ရပါလဲ26ကဲကျွန်မတို့လွယ်လဲလွယ်တဲ့အတွက်ဓမ္မမိတ်ဆွေတို့သတိထားဖို့ကအနာဂံဆိုရင်ဒေါသဟိတ်ကျင်တော့ဆိုရင်ဟိတ်5ပါယဟန္တာဖြစ်တဲ့အတွက်ဟိတ်ဘယ်နှပါပဲရှိ
၃ပါအဲ့တော့အကုသိုလ်လုံးဝမရှိတဲ့အတွက်ဓမ္မမေဆိုဒီမှာဟိတ်၃ပါးလေးကိုသိပြရကဲဒါဆိုဒီခောက်လေးပူဇော်အောင်ပါရှင်ပုထုဇဉ်ပုဂ္ဂိုလ်၌ပါသောတာပန်ပုဂ္ဂိုလ်၌ဟိတ်၆ပါသကရာဂံပုဂ္ဂိုလ်၌ဟိတ်၆ပါအနာဂံပုဂ္ဂိုလ်၌ဒေါသဟိတ်ခြင်းသောဟိတ်၅ပါယဟန္တာပုဂ္ဂိုလ်၌အာလောဘဟိအာဒေါသဟိအာမောဟဟိဟိတ်၃ပါ။ဘာပုဂ္ဂိုလ်အားဖြင့်ဟိတ်26ပါ။ဒီတိလေးဓမ္မမေဆွေတို့ဒီမှာပူဇော်ပြီးခဏလေးနားပါမယ်။ဆရာမကြီးဒိဗ္ဗဆက်ပြီးတော့ဝင်ပါလိမ့်မယ်။ကျွန်တော်မနေ့တုန်းကဟိတုသင်္ကဟလေ့လာခဲ့ပါတယ်။ဟိတုသင်္ကဟမှာကျမတို့ဟိတ်6ပါးဆိုပြီးတော့လောဘဟိတ်ဒေါသဟိတ်မောဟဟိတ်အလောဘဟိတ်အဒေါသဟိတ်အမောဟဟိတ်ဘောင်းဟိတ်6ပါးလို့ကျမတို့လေ့လာခဲ့တဲ့နေရာမှာကျမတို့မနေ့ကပြောခဲ့တယ်လောဘဒေါသမောဟအလောအဒေါအမောဆိုတာစေတသိက်တွေရဲ့နာမည်ဒါကြောင့်စေတသိက်ပေါင်း52ပါးရှိတဲ့အထက်ကလောဘဟိတ်ဒေါသဟိတ်မောဟဟိတ်တို့သည်အကုသိုလ်စေတသိက်14ပါးထဲမှာပါဝင်နေအလောဘအဒေါသအမောဟတို့သည်သောဗနာစေတသိက်25ပါးထဲမှာပါဝင်နေဒီစေတသိက်ပေါင်း52ထဲကဒီ6ပါးကလွဲသွားပြီဆိုရင်ကျန်တဲ့စေတသိက်တို့သည်ဟိတ်ထိုက်တဲ့စေတသိက်တွေမဟုတ်ဘူးဒါအရင်ဆုံးတစ်ဖြတ်လေးလာရမယ်နောက်ပိုင်းတွေကြာလို့ရှိရင်ဟိတ်ထိုက်တဲ့စေတသိက်တွေရှိသလိုစေတသိက်52ထဲမှာဇန်အင်္ဂါထိုက်တဲ့စေတသိက်တွေလည်းအခုကျွန်တော်တို့ဆိုခဲ့ပြီးပြီဝိတ္တတို့ဝိစာရတို့ပီတိတို့ဝေဒနာစေတသိက်ထဲကဒုက္ခဝေဒနာဟုတ်လားဝေဒနာစေတသိက်လို့ပြောရင်ဝေဒနာစေတသိက်သည်အာယုံအပြားအဖြင့်3ပါကိုယ်စိတ်အားဖြင့်ခွဲပြီးတော့အိန္ဒြေအပြားအဖြင့်5ပါအဲ့ဒီထဲကဒုက္ခဒုက္ခသောမနတဒေါမနတဥပိ္ပခာမှာဒုက္ခဆိုရင်ဆိုင်ငါထိုက်သွားပြီစသည်ဖြင့်အဲ့ဒီလိုဒီနေရာမှာဒုက္ခဆိုတဲ့နေရာမှာအိန္ဒြေဘက်ကဒုက္ခရှိမယ်အနုဘဝနာထဲမှာပါတယ်ဒုက္ခဒုက္ခအဒုက္ခမတုခအဲအဲ့ဒီလိုမျိုးလေးတွေစေတသိက်50နှစ်ထဲမှာဇန်ငါထိုက်တာတွေရှိမယ်ဟိတ်ထိုက်တာတွေရှိလိမ့်မယ်နောက်ပိုင်းနေကြရင်တင်ရအောင်မယ်မဲ့ခင်နေနော်မဲ့ခင်၈ပါးစသည်ဖြင့်မဲ့ခင်ထိုက်တဲ့စေတသိက်တွေလည်းရှိသေးတယ်ဒါကြောင့်ဟိုဓမ္မမိတ်ဆွေတို့ကျမတို့ကအခုအပိုင်းကဇန်နဲ့ဆိုင်နဲ့ဇန်ငါထိုက်တာလေ့လာခဲ့ဘူးပြီအခုဒီနေ့ကဟိတ်ထိုက်တဲ့အကြောင်းသင်တော့မှာဒါကြောင့်စိတ်နဲ့စေတသိက်ဆိုတာဒွန်းတွဲရှိတဲ့နေရာမှာဟိတ်ထိုက်တဲ့စေတသိက်ဖြစ်လာပြီဆိုရင်အဲ့ဒီဟိတ်ထိုက်တဲ့စေတသိက်တို့သည်ဘယ်စိတ်တွေနဲ့ရှင်တယ်လဲလို့စေတသိက်ကိုမူတည်ပြီးတော့စိတ်ရှင်နာကိုကြည့်ရင်တံပြောကနည်းနဲ့ကြည့်ရတယ်။အဲကြောင့်သင်နေတာကတော့ပကိပကိနေမယ်ပကိဆိုတာစိတ်နဲ့စေတသိက်ကိုပြန်ခြေခံတဲ့အတွက်စေတသိက်ပိုင်းတွေလည်းပြန်ပါမယ်စိတ်ပိုင်းတွေလည်းပြန်ပါလာလိမ့်မယ်။အဲ့ဒီမှာစေတသိက်ပိုင်းပါရင်လေစေတသိက်ကိုမူတည်ပြီးစိတ်ရှင်နဲ့တံပြောကနည်းဘာဝကြည့်ရတာရှိသလိုစိတ်ကိုမူတည်ပြီးတော့စေတသိက်ရှင်မဲ့သင်္ဃဟာနီးတွေလည်းလေ့လာဖို့လိုတယ်အဲ့ဒီလိုစိတ်ပိုင်းနဲ့စေတသိက်ပိုင်းကိုကျွမ်းကျင်တဲ့သူသည်တနည်းအားဖြင့်ပြောရင်တယုတ်ကြည်လာတဲ့သူသည်ပကိန်းဆိုတာလွယ်လွယ်လေးသင်္ကြို၉ပိုင်းမှာစိတ်ပိုင်းရယ်စေတသိက်ပိုင်းရယ်ပကိန်းပိုင်းရယ်သည်သင်္ကြိုအောက်၃ပိုင်းလို့သတ်မှတ်တယ်အဲ့ဒီမှာအခက်ဆုံးပိုင်းကပကိန်းပိုင်းပဲအဲ့ဒီပကိန်းပိုင်းကြောင့်ခက်လဲဆိုရင်စိတ်နဲ့စေတသိက်မကြည်ခဲ့လို့ပဲဒါကြောင့်စိတ်မကြေရင်စေတသိက်မကြေတော့ဘူးစိတ်နဲ့စေတသိက်မှမကြေတဲ့သူဒီပကိန်းခက်ပြီသားမှန်ပကိန်းခက်ပြီဆိုရင်နောက်နံပါတ်၄ဘိုင်းမှာတင်မဲ့တင်းကျို၉ဘိုင်းလုံးနဲ့မှအခက်ဆုံးလို့သတ်မှတ်တဲ့ဝီထိဒီအခက်ဆုံးပြန်ဖြစ်တယ်ဒါကြောင့်အခြေခံလေးတွေတစ်စစ်တစ်စစ်နဲ့ရထားတဲ့သူကဘယ်အပိုင်းမှမခက်တော့ဘူးเนาะဓမ္မမိတ်ဆွေတို့အဲ့လိုဖြစ်သွားစေခြင်းနဲ့ဒါကြောင့်အထူးပြီးဒီမှာတင်နှန်းပြီးတယုတ်ကိုအဓိကကြေဖို့အဘိဓမ္မာမှာတယုတ်အရေးကြီးဆုံးပါပဲနော်ကျမတို့ဒါကြောင့်တရုတ်ပိုင်းလေးတွေပြန်သီးဖို့အခုကျမတို့စေတသိက်ပေါင်း52ပါးရှိတဲ့အထက်ကဟိတ်6ပါးလို့ဟိတ်ထိုက်တဲ့စေတသိက်တွေကိုကြည့်တဲ့အခါမှာစေတသိက်52ပါးကို3ပိုင်းပိုင်းလိုက်တဲ့အခါမှာအညာ73ထဲမှာဟိတ်ထိုက်တာလုံးဝမရှိဘူးအခုတို့စေတသိက်14ပါးမှာဟိတ်ထိုက်တာ3ခုလာတွေ့တယ်အဲ့ဒီ3ခုဒီအစဉ်တိုင်းစိတ်ပုံစံနဲ့လောဘမှုစိတ်ဒေါသမှုစိတ်မောဟမှုစိတ်ပုံစံနဲ့ဆိုခဲ့ရင်နော်လောဘကိုအရင်ဆုံးပြောလိုက်လောဘစေတသိက်ချေလည်လိုက်တဲ့အတွေ့လောဘမူလရှိသောလောဘမှုစိတ်လာဖြစ်ရတယ်ဒေါသစေတသိက်ကိုယူလိုက်တဲ့အတွေ့ဒေါသစေတသိက်ချေလည်ခြင်းခံရရင်ဖြစ်လာမယ့်စိတ်သည်ဒ
Roda, Mula, Sido, Roda, Yikando, Sela, Chede. Dabi me, Moa, Chilabi, so you know. Moavi, Roda Mumale, Sime, Roda Mumale, Sineji. Do ye, Muba, Chede, Mo Mumale, Sinedre, Agudu, say, Senababa. Obino, Taso ye, Tamaruga, Agudu, say, they salivare ma. Hey, tight, say that they don't go, Biobasui, Loba, ye. Toba ye mohai, Dazan, hate a day, three and no ma, hate the lady, name it, Debbie, or Jamalua, Biola, do, Loma, hey, Toba, hey, moha, hey, Dalu, so lady, so rane, Loba, hey, so ra, say the day go, Kawiare, Loba, hey, you join, there you go, Dadayani, and join, Loba, hey, there you go, look, join, but a mego, get out there, come, Loba, hey, the, Loba, say the day go, will like our. Sego la gama, mahovu. Doba halo so like de, de ego ni neji, doba, say the dego la gawai. Moha, hey so ye, moha say the de. And he say the de do the best ma, shin the lelu, bianti lai do. Loba, hey de, loba mu say shibane shi. Doba, hey so do, doba say the de, doba mu say nabane shin biro. Moha, hey who do, moha say the de. Agudu say, send a bane, she need a Loba hey, doba hey, moa hey, so do. He say the date, domba, hey, tide, say the date. Agudu say, they doma, meme a tip be like do. Agudu hey, domba, lujaru, meme tellu, yala miaula, yabari. Taka, hey, tide, say the date, de ma, nabu niga, a loba, a doda, a moa, hey, de chilla. Aloba hedi, aloba say the day. Adoba hedi, adoba say the day. They also rega leluji. Dobana say the day, Nesen and Arega, Dina Badi, Dobana, Badarena say the Sakuarema, Badari. Dada, Dobana, Badarena say the day, Pide Dreja, Dudu, Dobana say Duni, Badarena, Sassani. Dobana say Alone Sassano, Dobana say the Say this is a good ma, Bobana say bounding as a go. Ah, Bobana, don't say. Do no lie, Bobana say, as a go. Say Jediana said it, Emma, ah, Bobana say, don't say, Matin, there say, don't say, no lie, Bobana say a jay, who's a dick. That's all in. I love on it, I draw daddy. Bobana say the day, Nessin, Nadi Gama, Bobana. Tadarena say the day, Sakuvarema, Palama Baula, Tadam, Dobana say donin, Tadarena, Amir and Sisson need a pide dredam, Tadarena, Sisson, Elo, the one. Sisson a pide dredam, he aloba adoda sure, Dobana, Tadarena say the day do the, Dobana say, Nasa go goes a debounded. Dobana say, Nasa go pide dredam, Adobana, Bose, Pelayam. Abana Bose Pele, Uncle Semine, Ahe Sessi Mabaro, Niaudino, Uncle Semi Lemabaru, Ahe Sessi Lemabare, Bare Sedi, Gama Bobana Se, Nesele, Mehego Se, Neseco, Rogo Dara, a Tishi, a Jelise, Bare Lucy, Bobana Se, a D, Nase Go, Se, a D, Goze de Ba Bounsa. ดาวจีจีอาภิมณีก็เลยပြောเกบีกามดอบนาสิ28ปาทาเลยเมฆโกสิ28ปาทาเนี่ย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 28ปาทาเลยเมฆโกสิ
အဲ့အတွက်ကြောင့်အခုကျမတို့ကအလောဘဟိတ်နဲ့အဒေါသဟိတ်တို့ဒီဉာဏ်မရှင်တဲ့စိတ်ပါလေပါတယ်ဉာဏ်ရှင်တဲ့စိတ်မှလည်းပါတယ်ဇန်စိတ်မဲစိတ်ဖိုစိတ်တွေမှာရောမပါဘူးလားဒါကတယုတ်ကနေသွားတယ်အတိဝေပြန်စဉ်းစားကြည့်ဉာဏ်မပါဘဲနဲ့ကာမဒေါသနာကာမဘုံမှာတင့်တယ်လေစိတ်အတိဝေနဲ့စဉ်းစားကြည့်ကာမဘုံမှာတင့်တယ်လေစိတ်တွေထဲမှာညာနာဝိပယုစနစ်ဆိုမဟာကုသို့ညာဝိလေ မဟာဝိပဿနာဝိလေမဟာကရိယာညာဝိလေစဉ်းစားကြည့်ကျမတို့တွေကုသိုလ်လုပ်တယ်ဉာဏ်မပါဘဲကုသိုလ်လုပ်ကြတယ်ဒါနပြုမယ်တိလောက်စောင့်တီးမယ်တမထဝိပဿနာဘာဝနာတွေပွားမယ်တရားနာမယ်အမြဝေမယ်တာရုခေါ်မယ်ဝေယဝိဆာလုပ်မယ်အကုန်ပါမှာပေါ့
Nyama bawe ne lodo, lode kudu rudi, kudu ye babawa suriya, lobao, kwatara. Dobale, mabare rija, nyama bawe lode kudu ri male, a loba machire dre, a loba, doba machire dre, a doda, di he ne baro, bame. Nyene shindi lolare, seki ono, alone ado bamaba. Bala biro, nyene shilavi so ye, alo ado abye. Papa do dole so ye, a mo do dole sam ye. Deca, sense de jidem, rubaz and arubaz and e jile, pisani winsani reti, sense de piao dozaile, loba simula, do dole, machida lu, badome. Baja, mehe go so ye, alo ado abye, bado dele, a mo do dole. Messe pose de piao dozano. Mese pose pila yele alone ado pare e di badone. Paso e di baunani, tuaro, the bopa biro, bianjime, so ye moha hei di, di bega bianjime. Guna, say the de begani, say go gire, paso e go say the gani bianjime. Ago go say senabalo biolame. Ago go say senabama babame. Moha bame. Loro mu say shibata yele, moha bame. Dobra mu se ne baja ile, moha bame, moha mu se ne baja ile, bame. Dobra mu se shi baso ye, loba ta bame. Dobra mu se ne baso ye, dobra bame bian. Se begani, di bego, kien se zale dega, se yasura, te yusura, hobe di be gondongu yare. Tajan se begani ji, agudo se sena balu, yulei lam yulei vla, yulei de ne yama, akujamaruga, agudo se sena barega. Loba mu se shibalu sa se za la yi Loba mu se shibasui ba ba me Moha le ba me Now we know Loba le ba me sa Nien la re adre cha Loba mu se shibalu do yi Moha he go Loba he go ba ma ba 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 vi lu di ya Dekha Loba mu se ne ba lu do le bi so yi Loba mu se ne ba so yi ba ba me Moha bare di bata dome, toda le bame swati ledo. Sebe gane di, lo si lo biola yi, moha hego, loba hego. Doni lo biola yi, moha hego, toda hego bala bido. Moni lo biola yi, moha muze in ne basu in bare baro. Moha hebe baro. Dini alive, tamioga nili te kurene, kudumame zero, gini tenuala. Yame no, nang teyo ma, teng hani ya kao ni le si di le. Aku da tam yoga ni le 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 ya ni ju ni le utama me si rup ma ta ame. Ani dabo le ti doa le po go di, sa che siam lu no. Hote la, tam yoga ni te ku re je ta, di pa kei mai di, che siya lu di la. Pa kei mai he du ting ha, che siya lu ha, ma si me ne da ne bian tau la yo me. Da wo pao de la, ari lu, ta ku ne te ku ha, kuye se po a re. Dajau abid mama, cuman lagi dia ni ada dulu webo. Percuma lagi dia kain tade dudi, dudi lagi dia jalu lewa abi. Kali lagi dia bobi lo, alu tesis dia doa. Atau yang lili tu awak awak ciri kainnya lama kainnya ulah, kainnya dulu bosan doa. Tapi cuma lo dia bahagian so kacau ni doa ni. Awak lagi dia kama kain ni abode boleh awak bahagian ni. Yang biau jalan yo, alu pihak beroma mah biau jalan ni. Beroma di abid mama tayo di menirani ni alah. Cemaru sahul lila kira, sahaja kira so, ai pungsan ni lila kira. Pide dua, cemaru sahul atau macam tu. Hobi no, ari ni lili yang jodoh, cuma macam tu. Eba ma agalu pide me, agalu soda, uga lari lu tanya kerja. Sahul kira lara ma hobi no, agalu so sahul jadi tu boleh bayi tapi lo, ai sahul jadi ni berpet dua tara ma hobi. Cemaru berce mesu agong sahul ni ame. Agong sang ma, aga lu sura, uga la le sa, tinsa biu le, begini a la le, bo mata le, tbo li tinsa biu la, tegelo agong sang ni a me suria, alu ya ni a, agong sang yo ni maga tbo di le ba, di bo lu melu, lajang bu tada na asan ni le, juja le kajai, agong bang si me, tbo di le ba ni om siu la, si jalo, tama me siu a, agong le Sangat ramai. Okey no, nampaknya kita baru senjata hari. Abi ini masuk yuri sahaja. Soyo sura tiga sih bida.
เนาะจมารุดีตะยุทธ์ดีโหตะยุทธ์คว้ยล่ะตะตะอภิธรรมเอาลีลายสุยโยสว่าสุโลสุนี้เนาะจมารุเยซูโลศีดาอภิธรรมปาลีเนี่ยตั้วมาบ่อภิธรรมถ้าติ่งกันฮาติปาลีเนี่ยตั้วมาอะนี่ปาลีปี้โลศีดาปาลีโหนึ่งงูสอนหน่ายอ่ะมั้ยปี้เห็นเอ้าอเนตเป้อ่ะมั้ยอเนตเป้ปี้เห็นอเดิเวเปลี่ยนอ่ะมั้ยอเดิเวเปลี่ยนปี้เห็นตะยุทธ์คว้ยอ่ะมั้ยเล้นสินตั้วเลย အခုကျမတို့ကျေးဇူးတော်ရှင်မူလပဋ္ဌာန်းဆရာတော်ဖရာရဲ့ကျေးဇူးကြောင့်ကျမတို့ကပါဠိတက်ဆရာမရှိတော့ဘူး။ပါဠိမကျက်ဘဲနဲ့လူတွေအနေနဲ့ဒီဇရာလေးကိုစိုးတတ်ရမယ်။အဲ့ဒါစိုးရိုးလို့ဆိုလိုက်တယ်။ပြီးလို့ရှိရင်ကျမတို့ကအဲ့ဒီမှာအနက်ပေးရတာလို့မရှိတော့ဘဲနဲ့စိုးရိုးပြီးအတိတ်ပဲဝင်လိုက်တယ်။နှစ်ချက်နဲ့ပြီးပြီးရင်တယုတ်။အဲ့တော့ကျမတို့ကတစ်စစ်တက်တာသွားတယ
ေအဲ့ဇေယျကိုရနေတဲ့သူကလေဘယ်အချိန်မဆိုခုခေတ်ကွန်ပျူတာခလုတ်တွေနှိပ်တယ်လို့ပဲ data တွေအကုန်ထွက်လာမထွက်ဘူးလားအခုဒီစေတသိက်ဘက်ကနေစိတ်ကိုကြည့်မလားစိတ်ဘက်ကနေစေတသိက်ကြည့်မလားအလျားလိုက်ကြည့်မလားဟဲ့လားဒေါင်းလိုက်ကြည့်မလားကြိုက်တာကြည့်ကလန့်ကြည့်မလားကြိုက်တယ်လို့ပုံစံနဲ့ကြည့်ဇေယျကိုကျွမ်းနေတဲ့သူကလေမျက်စိထဲမှာဩဃဟနမိတ်တွေမကအောင်ပဋိပါကနမိတ်ပါထင်မိတာမှတ်ပြီးတော့နော်စားပါဦးမျက်စိထဲမှာမြင်အောင်ကြည့်တယ်မျက်စိမိတ်လက်ပြီးမဲ့ဇေယျကိုထင်းထင်းရှားရှားကြီးမြင်နေတာဩဃဟနမိတ်ဟုတ်ပြီနော်မျက်စိမိတ်လက်ပြီးမဲ့မျက်စိဖွင့်တယ်လို့စိတ်ထဲမှာထင်းထင်းရှားရှားပေါ်ရင်ဩဃဟနမိတ်ဩဃဟနမိတ်တဲ့စားပေါင်းများစွာကြည်နူးပွေရာကြည်လင်းစွာထင်းထင်းရှားရှားမြင်နိုင်အဲ့ဒါပဋိပါကနမိတ်ပဲဇေယျကိုအဲ့လိုမြင်ထားတဲ့သူကဘယ်အချိန်မှဆိုတရုပ်ကိုတွားရင်ဒေါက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 ်သူများကြည့်နော်ဒီတိုင်းမှာ तू อ่ะစိတ်ထဲမှာအဲ့ဒီဇေယျကမြင်နေလားမမြင်နေလားတောက်တောက်တောက်နဲ့တရုတ်ကွဲလို့ရတယ်တရုတ်ကွဲအောင်တရုတ်ခွဲရမယ်ဟုတ်ပြီနော်တရုတ်ကြည်အောင်တရုတ်ခြေရမယ်အဲ့ဒါကြားခဲ့ဘူးပြီးသားအခုတော့နည်းနည်းမေ့နေဟုတ်ပြီနော်အခုဒီအောင်ပြန်ပြီးတော့ကြည့်လိုက်တာနဲ့လောဘမှုစိတ်ရှစ်ပါးလို့ပြောလိုက်ရင်ဟိတ်ဗနဲ့ပါပါမယ်မောဟဟိနဲ့ဒေါသမှုစိတ်နှစ်ပါးဆိုရင်တော့မောဟဟိနဲ့ဒေါသဟိမောမှုစိတ်နှစ်ပါးဆိုရင်ဒီလိုပုံစံနဲ့ကြည့်လိုက်ရင်ဒါလေဇယားတစ်ခုဖြစ်သွားတာဗောဓမ္မမိတ်ဆွေများမြင်အောင်ကြည့်လိုက်ဟုတ်ပြီနော်လောဘမှုစိတ်၈ပါးလို့ပြောလိုက်ရင်မောဟဟိနဲ့လောဘဒေါသမှုစိတ်၂ပါးလို့ပြောလိုက်ရင်မောဟဟိနဲ့ဒေါသမောမှုစိတ်၂ပါးလို့ပြောလိုက်ရင်ဒါပဲပေါ့ဒါကိုကြည့်ပြီးတာနဲ့လောဘမှုစိတ်၈ပါးသည်လောဘဟိမောဟဟိဟိနှစ်ပါးနဲ့ရှင်တော့ကြောင့်သူနာမည်သစ်ပေးလိုက်ပြီးဒီဟိစိတ်မီဤဒေါသမှုစိတ်နှစ်ပါးသည်ဒေါသဟိမောဟဟိဟိနှစ်ပါးနဲ့ရှင်တော့ကြောင့်ဒီဟိစိတ်မောမှုစိတ်နှစ်ပါးတကွက်ထဲနဲ့လာမောမှုစိတ်နှစ်ပါးသည်မောဟဟိတပါးနဲ့သာရှင်တော်ကြောင့်ဒီဝေဟိစိတ်မြင်ပါလားဓမ္မမိတ်ဆွေများဒါသည်ဘာနဲ့ကြည်တာလဲတံပယောဂနိနောက်ပြီးရင်သင်္ဟာနိလေ့လာမယ်ဟုတ်ပြီနော်အခုဒါတံပယောဂနိကိုမြင်ပါလားမြင်ပြီနော်ဒါလေးကိုမြင်ပြီဆိုရင်ကျမဒါလေးကို figure လေးကိုကျမဖြတ်ပြမယ်ဖြတ်ပြီးတော့ဒီမှာကျမတို့ဒါလေးပဲကြည့်မယ်ဓမ္မမိတ်ဆွေတို့ကဒီဟာပုံစံမြင်သွားပြီဆိုတာနဲ့တပြိုင်တည်းကွာတန်းပြီးတော့နောက်ပိုင်းကျရင်တရုတ်ကျင်းမယ်ဟလာပကိန်းကိုကျင်းမကျင်းဆိုတာအဲ့ဒါလေးထောက်လိုက်ရုံပဲကုဓမမေးစီတို့ဒါစိတ်ပိုင်းပြန်သွားမယ်နော်စိတ်ပိုင်းရဲ့ figure ပွားလာကအကုသိုလ်စိတ်7ပါးပြီးရင်အာဟိစိတ်18ပါးပြီးရင်ကာမဘောဂနာ24ပြီးရင်မေဟကုစိတ်29ပြီးရင်လောကုတ္တရာအခြေရှိအကျယ်ဒါဆိုစိတ်ပိုင်းပုံစံနဲ့ပြန်သွားပြီဆိုစိတ်ပိုင်းမှာပထမဆုံးစတွေ့မှာလောဘမှုစိတ်၈ပါးဒုတိယတွေ့မှာဒေါသမှုစိတ်၂ပါးတတိယတွေ့မှာဒါအကျန်းလေးအခုပကိန်းကိုရထားပြီဟေတုသင်္ဃနားလည်သွားပြီဆိုတဲ့သူဟာလောဘမှုစိတ်၈ပါးလို့ပြောလိုက်တာ ਨੇ လောဘမှုစိတ်၈ပါးသည်ဘယ်ဟိတ်တွေ ਨੇ ရှင် ਨੇ လောဘဟိမောဟဟိတ်၂ပါးဒေါသမှုစိတ်နှစ်ပါးလို့ပြောလိုက်ရင်ဒေါသဟိမောဟဟိနှစ်ပါးမောမှုစိတ်နှစ်ပါးဆိုရင်မောဟဟုတ်ပါလားဒါဆိုရင်နာမည်သစ်ကလေးပေးလိုက်ရင်လောဘမှုစိတ်၈ပါးသည်
Loba he, moha he, he ne pa me shin bo jiao. Dwi he se ni yi. Okay. Do the moon say ne pa di? Mo mu zai ne pa di? ဒါဆိုရင်အာဟုတ္တုစိတ်12ပါးမှာဒွိဟိစိတ်ပြီးနှစ်ခုဖြစ်သွားပြီဟုတ်ပါလားဒွိဟိစိတ်ပြီးဘယ်နှပါးလဲလို့ကြည့်လိုက်တော့ဒွိဟိစိတ်ပြီးလောဘမှုစိတ်10ပါးရယ်ဒေါသမှုစိတ်9ပါးရယ်ဆိုပြီးတော့ဒါဆိုရင်လောဘမှုစိတ်10ပါးဒီလဲဒွိဟိစိတ်ဒေါသမှုစိတ်9ပါးကလည်းဒွိဟိဒါပေမဲ့ဒွိဟိဒွိဟိချင်းတူနေတဲ့အတွက်ကျွန်တော်တို့ကဒွိဟိလောဘမှုစိတ် ดุยเฮ้ดอดมุสัยดอกขวยอะเลยดุยเฮ้จิตุบิเมโลภะเยดุยเฮ้สึกกะเบเฮ้ดิปาเมโลภะเฮ้เนโมหะตุเนเมเปลี่ยนปาเมซะหมัดทาไลหอบพี่เนาะตะคาดอดมุสัยเนปาเลดุยเฮ้สึกเบเฮ้ดิปาเมตุเนเมเปลี่ยนปาเมโลภะเนโมหะโมมุสัยเนปาก็รอเฮ้ดบาเรชินเนอะด้วยเอกเฮ้สึกถ้าจ้ะเอกเฮ้สึกป้องดิบะเนปา ဒါဆိုရင်အာဟုတ္တစိတ်12ပါးဝယ်ဒါဆောင်မေကုန်ဖြစ်သွားပြီ။နော်ဒါတယုတ်ပိုင်းနဲ့ခြေမခြေစာတယုတ်စာမေကုန်ဖြစ်ပြီ။ဧကဟိစိတ်ဘယ်နှပါး?7ပါး။ဒွိဟိစိတ်?7ပါး။အာဟုတ္တစိတ်12ပါးကိုဟိတ်အမီနဲ့ပေါင်းပြပါလို့ပြောရင်ဧကဟိစိတ်နှစ်ပါး။ဒွိဟိစိတ်10ပါးဖြစ်သွားပြီ။ဒွိဟိစိတ်10ပါးကိုရေတွက်ပြပါ။ လောဘမှုစိတ်10ပါးဒေါသမှုစိတ်9ပါးဧကဟိစိတ်9ပါးကိုနာမည်ဖော်ပြပါဘောဓမှုစိတ်9ပါးမောမှုစိတ်9ပါးကိုဘာကြောင့်ဧကဟိစိတ်ကိုခေါ်သနည်းလို့မေးမောမှုစိတ်9ပါးသည်ဘောဓမှုစိတ်9ပါးဧကဟိစိတ်ကြီးဟိစိတ်ပါအာဟုတ္တစိတ်12ပါးဝယ် ဒေါသမှုစိတ်နှစ်ပါးကိုအဘဲကြောင့်ဒွိဟိစိတ်ကိုခေါ်ရပါသည်နိဒေါသမှုစိတ်နှစ်ပါးကိုခေါ်ရတဲ့မောဟိတ်ဟိတ်နှစ်ပါးနိရှိသောကြောင့်ဒွိဟိစိတ်ကြီးဒါဆိုရှင်းရှင်းလင်းလင်းကွဲသွားတယ်ရေးတဲ့ပုံစံအောင်လဲဒါကခုဓမ္မမေးဆွေများစိတ်ပိုင်းပုံစံနဲ့ယူပြသွားတာဒါကိုခုနပြောတဲ့တန်ပြောခဏဒီပုံစံနဲ့ပြန်ပြမယ်ကြည့်ကြည့်မောတွေမပါနေဘူးလားမောဟစေတသိက်တို့ဒီ ဘယ်မှာလဲပါလဲလောရှိဒေါနိမောနိအဲ့တော့ဒါလေးကိုကြည့်ကြရပြီမောဟစေတသိက်တိအာဟုတ္တစိတ်ဘယ်နှပါးပါပြန်ပြီးတော့ဒါဘာဖြစ်သွားပြီလဲဒါတန်ပြောကဏီပြန်မဖြစ်သွားဘူးလားတခါလောဘလေးကိုကြည့်ဘယ်မှာပဲရှင်လဲဒေါသကိုကြည့်ဒါကိုပဲတန်ပြောကဏီနဲ့ဆိုကြည့်မောဟစေတသိက်တိ အာဟုတ္တစိတ်စေနပါမေရှင်ဤလောဘစေတသိက်တိသဘောပေါက်တယ်နော်တယုတ်ကိုတကယ်နိုင်ပြီဆိုရင်ဘယ်ဘက်ကနေကြည့်ကြည့်အကုန်လုံးအဖြေရတူနေတယ်မြင်ပြီနော်အခုကြည့်တာစိတ်ပိုင်းပါအခုနကြည့်ခဲ့တာစေတသိက်ပိုင်းတန်ပြောကဏီပါအခုဒီလိုပြန်ရေးရင်လည်းတန်ပြောကဏီပြန်ဖြစ်မဖြစ် သဘောပေါက်ပြီနော်ကဲဒါဆိုရင်ကျမတို့ကအောက်တစ်ဖြတ်စဉ်းကြည့်မယ်တောပနာစေတသိက်29ငါးထဲမှာတောပနာတာဒါရဏစေတသိက်19ပါ19ပါးဒီရှေမာကတောပနာစေတသိက်96ကိုစတိဒါကတန်ပြောကဏီနဲ့သွားတာတောပနာတာဒါရဏစေတသိက်19ပါးထဲမှာပါနေသောအလောဘနဲ့အဒေါသဒီဟိတ်ထိုက်တယ်သူတို့ရှင်သောစိတ်များကိုရေတွက်ပြပါလို့ပြောရင် ကာမတောပနာစိတ်24ကာဟုတယုတ်ထက်ခွဲရေကာမတောပနာစိတ်ထဲမှာညာနဝိပယုတ်က7ညာနတန်ပြိုးစိတ်က7
ပြီးမဟေကုံနဲ့စက်ခွန်လောကုတ္တရာအခြေရှိအကျယ်လေးစဉ်ဒါဆိုရင်ဒါကအလောဘအဒေါသဆိုသောဟိတ်ထိတ်သောစိတ်တိတ်ရှင်သောစိတ်များကိုရေးတတ်ပါဆိုပေါ်ပနာစိတ်ချင်း59ကိုကိုစက်တိဒါကစိတ်တိတ်ကိုမူတည်ပြီးတော့စိတ်ရှင်နေအတွက်တံပြောကနေဒါကိုပဲကျွန်တော်ကစိတ်မေတ္တာနဲ့သူ့ပြန်ကောက်ကြည့်ညာနဲ့ဝေးပြီးစေနဘာဆိုရင်ဖိတ်ပနဘာထိုက်မယ် အလောဘအဒေါသဒီနာရီရပဲပြောမယ်ညာနဲ့တန်ပြုတ်စနဲ့ပါဆိုရင်လေအလောအဒေါပါမာပဲဒါပေမဲ့အလောအဒေါဘဲတော့မဟုတ်ဘူးမဟေကုဆိုရင်လေအလောအဒေါပါမာပဲလောကုဆိုရင်လေပါမာပဲနောက်တစ်ခုအမောဟဆိုတဲ့ပညာပညာစိတ်တည်းရှင်နာကတော့59ကို60တစ်ထဲကညာဝိစနစ်ကိုနှုတ်လိုက် လုံးလိုက်ရင်59တဲ့ကစနစ်နှုတ်လိုက်ရင်60ခွန်59ကို60တစ်ထဲကစနစ်နှုတ်လိုက်ရင်80ဒါဆိုရင်အမောဟဆိုတာဒီပညာစေတသိက်ပညာစေတသိက်ရှင်သောစိတ်တွေကိုပြောပါဆိုရင်59ခွန်59တယောက်ဆိုအဲ့လိုမြင်နေရမှာ60ခွန်ဒီပါဝနာသူဒီပညာဒီလဲပါဝနာစေတသိက်25လဲမပါဘူးလား ပါဝနာစိတ်မာတာရှင်ပါပဲဟုတ်မဟုတ်ဒါဆိုရင်ပါဝနာစိတ်တိတ်25ရှင်နိုင်တဲ့ပေါင်းဒီပါဝနာစိတ်ကြီး59ကို60တိအဲ့ဒီပါဝနာစိတ်တိတ်ထဲမှာပါနေတဲ့ပါပါရဏ19ပါးကတော့59ကို60တပါးလုံးနဲ့အကုန်လုံးရှင်းမယ်ဟုတ်ရဲ့လားသို့တော်ဝိရဒီတို့အပမညာတို့ပညာတို့ကတော့59ကို60တိထဲက အကုန်လုံးမှာမရှင်ဘူးသဘောပေါက်ပြီနော်အဲ့ဒီမှာပညာဖြစ်ခဲ့မယ်ဆိုရင်ပါဝနာစိတ်ကြီး59ကမဲကုတ်ရှင်မယ်လောကုတ်ရှင်မယ်ဘို့တော့ကာမဘာဝနာ24လေးကညာဝိစနစ်ကိုမရှင်နိုင်ဘူးဘာကြောင့်လဲလို့ပြောရင်ဉာဏ်နဲ့မရှင်လို့ပေါ့လွယ်လွယ်လေးဟုတ်ပြီနော်ညာနဲ့တန်ဖိုး စိတ်ဆက်နှစ်ပါးတော့ရှင်မရှင်ဘာကြောင့်လဲညာနဲ့တန်ဖိုးပါလို့ပြောတဲ့ကညာနဲ့ရှင်မိတာဈေးကွက်ဈေးကွက်អော်နေတဲ့ငယ်ဘာကောင်လဲလို့မေးစရာ မလို့ဟုတ်ပြီနော်တောက်တဲ့တောက်တဲ့អော်နေတဲ့ဘာကောင်လဲပြောစရာမလို့တို့ပဲညာနဲ့တန်ပြုတ်စိတ်ပါဆိုတဲ့ကညာနဲ့ရှင်တော့မှာပေါ့ညာနဲ့ဝိပယုတ်ပါဆိုတဲ့ကရှင်တယ်ရှင်အဟိတ်ပါဆိုတဲ့ကဒီသဘောလိုပဲဟုတ်ပြီနော်အရူပပါလို့ပြောရင်ရုပ်မပါတယ်လို့ပဲသဘောပေါက်ပြီနော်ဒိဋ္ဌိကတဝိပယုတ်လို့ပြောရင် ဒိဋ္ဌိနဲ့မရှင်သူ့နာမည်လေးနေနဲ့သူ့သွားတယ်ဒါကြောင့်အခုပညာစေတသိက်ဒီပါဝနာစေ59ကမြန်မာပါတဲ့ညာနာဝိပယုတ်စနစ်ကိုနှုတ်လိုက်တော့59ထဲက60နှုတ်လိုက်ရင်29ကို60တိခဲကလည်းစနစ်နှုတ်ဒါဆိုရင်ပညာစေတသိက်ရှင်သောစိတ်မှာကာမဘောဗနာ24မှာညာနာတံပြုတ်စိတ်စနစ် မဟေကုတ်စိတ်29လောကုတ္တရာအခြေရှိအကျယ်ဒါကတံပြောကနီးဒါကိုပဲတံပြောကနီးလေးကိုထောက်ပြီးတော့ကျွန်တော်တို့စိတ်ဖက်ကနေသူ့ပါမှာလိုက်ကြည့်ညာဝိစနစ်ဆိုရင်ဘယ်ဟိတ်ဖက်ပါမယ်အလောဘအဒေါသဒါပဲနောက်ထပ်ပါစရာဘာမှာညာတံဖြစ်ခဲ့ပြီဆိုရင်အလောဘအဒေါသအပြီးအမောဟာမဟေကုတ်ဖြစ်ခဲ့ရင်အမောဟာ ရှင်းပါရဲ့လားရှင်းပြီဆိုရင်ဒါကတံမျောကနေရဲ့ဖိဂါပုံစံအခုဒါကိုကျွန်မကစိတ်ပိုင်းနဲ့ဒီစိတ်တွေကိုဒီဘက်ကိုယူတော့မယ်အခုစာကစိတ်တသိပ်ပိုင်းဖြစ်တဲ့ကြောင့်စိတ်တသိက်ကိုမူတည်ပြီးစိတ်ကိုရေးရတာအခုစိတ်ပိုင်းပုံစံဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးစိတ်ကိုပြန်တင်မယ်ဟုတ်ပြီနော်ကဲဒါလေးကိုဒီမမေးရှင်တို့တိပ်ပြီးသားပုံစံလေးနဲ့ပြောင်းပြီးပြန်ရေးတော့မယ်ဒါလေးက
biang nyari, tapi biang lupa. Elok tu di ni ama, cuma mesir rum nyimbu ya ama. Kama tobena se nesene le lela. Kama tobena nesene le mama, cuma kuelai me nyana webio seka seneba. Nyana tanpeyo seka seneba. Tayo ku jiri soye seya ya kwa ku dilu pousan ni chua lalu ya le. Piye mehego seka nesene koneba. Piye loko dara sebi
အကျင်းရှိအကျယ်လေးစေအဲ့ဒီလိုလေးစိတ်နဲ့စဉ်းစားပြီးအလွတ်တွေချရင်အဲ့ဒါဇရားတွေပဲပေါ့ဟုတ်ပြီနော်ဇရားပုံစံနဲ့ရေးမှမဟုတ်ဘူးမြင်နေဖို့ပဲဇရားဆိုလည်းမြင်အောင်ပဲတရုတ်ကျေပြီဆိုကိုယ်ပါဇက်ကနေပြီးတော့ကိုယ်ရေးလိုက်တာတွေအကုန်လုံးဒီအဖြေတွေဖြစ်လာဒါဆိုရင်ကာမတောပနာ24တဲ့ကညာနာဝိပယုစိတ်12ပါးဆိုရင်ဘယ်ဟိတ်တွေပါမယ်အာလောဘယေအာဒေါသယေဒါပဲပါမယ်ညာတန်စနစ်ဖြစ်ခဲ့ရင်အာလောဘအာဒေါသအပြင်းအာမောဟပါလာမယ်ညာမဟေကုတ်ဆိုရင်အာလောအာဒေါအပြင်းအာမောဟပါလာမယ်လောကုတ္တရာဆိုရင်အာလောအာဒေါဒီအာမောဟပါမလားဟုတ်လားဒါကိုပဲကျွန်တော်ကပြောင်းပြန်ပြန်ကြည့်ကြည့်ဟိုဘက်ပုံစံနဲ့ကြည့်အာလောဘအာဒေါသပါတဲ့စိတ်တွေလို့ပြန်ပြောကြည့်ညာနာဝိပယုစနစ်ညာနာတန်ပြုစနစ်မဟေကုတ်လောကုတ္တရာဆို59 61ဖြစ်မလို့လားဟောအမောဟပါတဲ့စိတ်တွေလို့ကြည်ကြည်ညာတန်စနစ်မဟေကုတ်လောကုတ်ဆို49 59ဖြစ်မသွားဘူးလားမြင်သွားလားဒါဆိုရင်အခုကျွန်တော်တို့ကဒီပေါ်မှာမူတည်ပြီးတော့ဟိတ်ဟေတုသင်္ဃဖြစ်တဲ့အတွက်ဟိတ်အမိသစ်တွေပေးကြအောင်ဆိုပေးကြမယ်ဆိုရင်ညာနာဝိပယုစိတ်12ပါးလို့ဆိုလိုက်မယ်ကဲဟေ့နီပေးလိုက်ရင်ဘာဟိတ်ဘာဟိတ်အာလောဘအဒေါသဟိတ်နှစ်ပါးပဲရှိတဲ့အတွဲကြောင့်သူ့ကိုနာမည်ပေးလိုက်ရေဒွိဟိတ်စိတ်ဘယ်နှစ်ပါးလဲဒွိဟိတ်စိတ်ဘယ်နှစ်ပါးဖြစ်မလဲ12ပါးဖြစ်မှာပေါ့အဲ့ဒီစနစ်ကဘယ်စနစ်လဲအကုသိုလ်စိတ်12ပါးတော့မဟုတ်ဘူးနော်ညာနာဝေဒိယစိတ်12ပါးရှင်းပါတယ်နော်ကဲစက်မယ်ညာနဲ့တန်ပြိုးစိတ်လို့နောက်ပိုင်းတွေးလိုက်ပြီဆိုရင်တရုတ်ခြေပြီဆိုရင်ညာတန်စနစ်လို့ပြောရင်ဘာဟိတ်စိတ်ဒီဟိတ်စိတ်ညာတန်စနစ်ဆိုတာနဲ့မျက်စိမိတ်ပြီးတော့မနေရလို့ဟလာနေခွန်းထုတ်တဲ့သူကတော့သူပါဇက်မညာအောင်ပြောချင်တာတွေပြောပလိစေကိုကဒါလေးကိုပဲကရွတ်ပေါက်ကနေစောင့်နေတဲ့ဂျိုင်းလေးလိုပဲဟုတ်လားအဲထွက်လာတာနဲ့ညာတန်ဆိုဓာတ်ဝင်နဲ့ကောက်လိုက်ဒီဟိတ်ညာဝဲဆိုရင်ဓာတ်ဝင်နဲ့ကောက်လိုက်အင်းဒီဟိတ်ဒီဟိတ်ဟုတ်ပြီနော်မဟေကုတ်ဆိုတာနဲ့ဒီဟိတ်လောကုတ်ဆိုတာနဲ့အဲ့ဒီပုံစံယူသွားမယ်ဆိုရင်ညာဝိညာတန်စနစ်ဆိုရင်တိရစိတ်ကလည်းဘယ်နှပါ12ပါဒါဆိုရင်တရုတ်ခွဲမယ်ကာမတောပနာစိတ်24ပါဝဲဒီဟိတ်စိတ်ပေါင်းတိရစိတ်ပေါင်းဒါတရုတ်ခြေပြီစာဟုတ်ပြီနော်ကာမတောပနာ24ပါဝဲဒွိယိစိတ်ပေါင်း12ပါတိယိစိတ်ပေါင်း12ဒွိယိစိတ်12ပါကိုရေတွဲ့ရေပြပါအဲ့ဒါရေတွဲ့တာမှမဟုတ်တာဒေကြီးပြောတာခုကျွန်မမေးတာဒွိယိစိတ်12ပါကိုရေတွဲ့ရေပြပါအဲ့ဘယ်လိုရေတွဲ့တော့ပဲမဟာကုသိုလ်ညာနာဝိပယုစိတ်ရည်တွက်တာဖြစ်မှာပေါ့ဒီစိတ်12ပါးကိုရည်တွက်ပါညာနာဝိပယုတ်12ပါးရည်တွက်တာမဟုတ်ဘူးနားလည်ပြီနော်ဒါမျိုးမမေးပဲနဲ့ဒီစိတ်12ပါးကိုဖော်ပြပါဒါပဲပေါ့ညာနာဝိပယုတ်12ပါးရောင်းသူဝဲသူအတန်တူရမှာမဟုတ်ဘူးလားမုံတယ်ရှိဆိုလာပါအောင်ဒီလိုခါမုံတယ်လောင်းဒါမှရောင်းသူဝဲသူအတန်တူမှာပေါ့ဒီစိတ်12ပါးကိုရည်တွက်၍ပြပါညာနာဝေပြုစိတ်12ပါးတနည်းဒွိဟိတ်စိတ်12ပါးတရုပ်ကိုနည်းနည်းထပ်ခြေကြည့်အောင်မယ်မဟာကုသိုလ်ညာနာဝေပြုစိတ်4ပါးကိုရေတွဲ့၍ပြပါကဲဘယ်လောက်များမှတ်မိသေးလဲလို့မဟာကုသိုလ်ညာနာဝေပြုစိတ်4ပါးကိုရေတွဲ့၍ပြပါဟုတ်ပါပေါင်းပြောလိုက်တသင်္ခာရိကစိတ်တယ်ပါတသင်္ခာရိကစိတ်တယ်ပါမ
မာကုတ္တဇေ၈ပါးရှိတယ်ဟုတ်ပြီနော်မာကုတ္တဇေ၈ပါးရှိတဲ့နေရာမှာသောမနတ္တကလေးပါဥပိ္ခာကလေးအဲ့ဒီမှာအခုဒွိဟိစေ၁၂ပါးဒီပထမဒွိဟိကညာတံဒုတိယဒွိဟိကညာဝေတတိယဒွိဟိကညာတံသုတ္တဒွိဟိကညာသောယင် ဒွိဟိစေ၁၂ပါးဒီမဟာကုတ္တရဲ့ဘယ်ဒွိနဲ့ဘယ်ဒွိလဲအဲဒုတိယဒွိနဲ့သုတ္တဒွိအဲ့ဒါတယုတ်ကိုထပ်ပြီးတော့ခြင်းဆိုအဲ့လိုခြေလို့ရရှင်းပါလားဒွိမဟာကုတ္တညာနာတံပြုစေ၄ပါးကိုရေတွက်ပါပြောရင်မဟာကုတ္တရဲ့ဒုတိယဒွိအပယေသုတ္တဒွိအပဘာကွဲလဲဒုတိယဒွိကသောမနတ္တညာဝိအာသာ သုဒ္ဓဒွေကဥပိ္ခာမဟာဝိပ္ပစေ၈ပါးတဲ့ကညာနာဝိပ္ပစေ၄ပါးရေတွက်ရင်လည်းဒီပုံစံပဲမာကရိယာတဲ့ကညာဝိ၄ပါးရေတွက်ရင်လည်းဒါပဲဒါဆိုရင်ဒွိဟိစေ၁၂ပါးဆိုတာမဟာကုသိုလ်ညာဝိ၄မဟာဝိပ္ပညာဝိ၄မဟာကရိယာညာဝိ၄ဆိုတာမြင်လိုက်ရင်ကျမတို့ကကုသိုလ်ပဲဖြစ်ဖြစ်ဝိပ္ပပဲဖြစ်ဖြစ်ကရိယာပဲဖြစ်ဖြစ် ညာနာဝိပ္ပယောဆိုရင်သောမနတ္တညာဝိ၅နဲ့ဥပိ္ခာညာဝိ၅ပါးအောတ္တောပါမပါသဘောပေါက်သွားပြီအဲ့လိုတယုတ်စာကျင်နေရမယ်တရားဆိုရင်ညာနာတံပြုစိတ်၁၂ပါးသည်တိဟိစိတ်၁၂ပါးမဟုတ်ဘူးလားဒါဆိုရင်ကာမသောကနာ၂၄ပါးဝယ်တိဟိစိတ်ပေါင်းမိများရှိပါသနည်း၁၂ပါးတိဟိစိတ်၁၂ပါးကိုရေတွက်ပြတာလို့ပြောရင် မဟာကုသိုလ်ညာနာတံပြုစိတ်၄ပါးမဟာဝိရဏာနာတံပြုစိတ်၄ပါးအဲ့ဒီညာနာတံပြုစိတ်တွေရေတွက်ပါလို့ပြောရင်ဘယ်တွေနဲ့ဘယ်တွေဖြစ်သွားမလဲအဲသူကြတော့ပထမတွေနဲ့တတိယတွေဒါဆိုရင်တယုတ်ကိုကြည်တဲ့သူကညာတံဆိုရင်ပထမတွေနဲ့ တတိယညာဝိဆိုရင်ဒုနဲ့သဘောရောပေါက်ပါလားရှင်အခုမေးတာကညာတံညာဝိကိုဥတီပြောတဲ့အတွက်ဒါဒီတံပြောကဗေဒဘက်ကကြည်သွားတာရှင်းနေနော်ဒါစိတ်ပိုင်းဘက်ကအတင်္ခါရိကတတင်္ခါရိကတွေအဓိကပြုเสียဘာလို့လဲတင်္ခါရနဲ့မပြောဘူးသူကညာနာတံပြောညာနာရှင်းရှင်းပါလားဒါကြောင့်ပထမဒွေထဲမှာလဲအတ္တပါသွားတယ်သူအဓိကမပြောဘူး တတိယဒွေထဲမှာလဲညာတံမဲအဓိကယူတယ်အတ္တဥဓိကမပြောရှင်းပါရဲ့လားရှင်ကဲရပြီမဟေကုတ်စိတ်၂၈ပါးသည်ဟိတ်ဘယ်နှပါးရှင်လဲ၃ပါးနဲ့ရှင်တဲ့အတွက်ကြောင့်သူ့ကိုနာမည်သိ၄ပါးအောင်ဒီဟိတ်စိတ်ဘယ်နှပါး၂၈ပါးပဲဖြစ်ပြီပေါ့ကဲလောကုတ္တရာစိတ်အကျဉ်း၈အကျဉ်း၄၀နဲ့ဟိတ်ဘယ်နှပါးရှင်လဲ ၃ပါးရှင်တဲ့အတွက်ကြောင့်ဘာစိတ်ပဲလဲတိရစိတ်ဘယ်နှပါးဖြစ်ပြီလဲအကျဉ်း၈အကျယ်၄၀ဒါဆိုရင်ကျမတို့စိတ်ပိုင်းဘောင်ကလေးကိုပြန်ကြည့်လို့ရသွားပြီကဲစိတ်ပိုင်းအပိုးနဲ့ကြည့်သွားပြီဆိုရင်အာဟုဘုစိတ်၁၂ပါးအာဟုဘုစိတ်၁၂ပါးဘောင်မှာအာဟုဘုစိတ်၁၂ပါးဘောင်မှာဒွိဟိစိတ်ဘယ်နှပါး၁၀ပါး ဒွိဟိစိတ်ပေါင်း၁၀ပါးဧကဟိစိတ်ပါပဲရှိတယ်ကာမတောပနာ၂၄ပါးကာမတောပနာ၂၄ပါးမှာဒွိဟိစိတ်က၁၂ပါးတိဟိစိတ်က၁၂ပါးဟမ်ဟုတ်လားကာမတောပနာ၂၄ပါးမှာ၄၀ခုဘယ်လိုလုပ်ပါမလဲကာမတောပနာ၂၄ပါးမှာ ဒွိဟိစိတ်ဟုတ်ရဲ့လားမဟေကုတ်၂၇ဒီတိရစိတ်ကြီးပဲဟုတ်ပြီနော်လောကုတ္တရာစိတ်မှန်တဲ့ရည်ဒီတိရစိတ်ပဲအာဟုဘုစိတ်၁၂ပါးလုံးဒီတိရစိတ်နဲ့ဧကဟိစိတ်ပဲရှိပြီဟုတ်ရဲ့လားဟုတ်ရဲ့လား အာဟုဘုစိတ်၁၂ပါးလုံးမှာဘာစိတ်တွေရွေးရှိရမလဲ။ဒီစိတ်ပဲ။အာဟုဘုစိတ်၁၂ပါးမှာဒီစိတ်ပေါင်း။ဒီစိတ်ပဲ။ဒီစိတ်၁၀ပါးဒီဘယ်စိတ်ပါရမလဲ။
မြင်နေရမှာနော်နောက်ပြီးအလွတ်လာတော့မှာနော်အခုမြင်အောင်ခြေနေတာမောမူစိတ်နှစ်ပါးဆိုရင်ဘောင်းအကုသိုလ်စိတ်၁၀ပါးလုံးဒီဘာဟိတ်စိတ်တွေပဲရှိမယ်ဒီဟိတ်စိတ်နဲ့ဒီကဏ္ဍတွေပါဖော်ပြပါဒီစေစေပါကာမတောဘနာ24ပါးမှာဘာစိတ်တွေပါမယ်ဒီစေ12ပါမြင်ထားလိုက်ကာမတောဘနာ24ဆိုရင်ဒီစိတ်နဲ့ဒီစိတ်ပဲရှိမယ်ဟုတ်ပါရဲ့လားကဲမေဂုစိတ်29ဆိုရင်ဘာစိတ်တွေကြီးပဲလဲလောကုတ္တရာမန္တမြာရအောင်ရပြီလားကဲဒါဆိုရေအခုဆိုသွားတဲ့အထဲမှာမျိုးလူတွေပေါင်းကြဆိုမျိုးလူတွေပေါင်းတဲ့အခါမှာဧကဟိစိတ်ဆိုရေဘယ်နှစ်ပါဧကဟိစိတ်နှစ်ဧကဟိနှစ်ပါးပြီးဒွိပြောတော့ဒွိစိတ်ပေါင်းဘယ်လောက်ရှိမလဲဒွိစိတ်ပေါင်းဘာတွေလဲရေတက်ရေလောဘမှုစိတ်၈ပါးဒေါဘမှုစိတ်၅ပါးပါလိုက်ရေဒီစိတ်ကဘာလို့ကျမဒီဘက်မှာရေးလိုက်ရေဧကဟိတ်စိတ်ဒါဟိတုတင်ကဖြစ်သွားပြီဧကဟိတ်စိတ်နှစ်ပါးဒွိဟိတ်စိတ်လို့ဆိုလိုက်ရေ22ဒွိစိတ်22ပါးမှာအကုသို့ဒွိစိတ်10ပါးဆမမေးခွန်းလာလို့ရတယ်အကုသို့ဒွိစိတ်10ပါးကာမတောပနာဒွိစိတ်အဲ့လိုခွဲမေးလို့ရမရအကုသိုလ်ဒွိယစိတ်ကာမတောဘနာဒွိယစိတ်အကုသိုလ်ဒွိယစိတ်မှာလောဘမှုဒွိယစိတ်ဒေါဘမှုဒွိယစိတ်မဟာကုသိုလ်ဒွိယစိတ်သွားရောသွားရောဒီဒီမှာကာမတောဘနာဒွိယကစနစ်ထဲမှာမဟာကုသိုလ်ဒွိယစိတ်ဘလိုလာရတော့မှာမဟာဝိဘဒွိစိတ်မဟာကရိယာဒွိစိတ်မြင်မီနော်မြင်မီနော်မဟာကုသိုလ်ဒွိစိတ်မဟာဝိဘဒွိစိတ်မဟာကရိယာဒွိစိတ်ကုသိုလ်ဒွိစိတ်ဟောရရရကုသိုလ်ဒွိစိတ်ကုသိုလ်ဒွိဟိတ်စိတ်ကိုယ်ရဲ့ဆိုသွားတယ်မဟာကုသိုလ်ဒွိယစိတ်မဟာကုသိုလ်ဒွိယစိတ်ဒါဆိုကုသိုလ်ဒွိယစိတ်ဟာပဲမဟုတ်ဘူးလားဩဘယ်လိုဖြစ်သွားလဲမဟာကုသိုလ်ဒွိယစိတ်တော့က၄ကုသိုလ်ဒွိယစိတ်ကြတော့စနစ်ဆိုတာဘယ်လိုလုပ်ဖြစ်မလဲဟောရဲ့လားမဟာကုသိုလ်ဒွိယစိတ်ကုသိုလ်ဒွိယစိတ်မဟာဝိမဒွိယစိတ်ဝိမဒွိယစိတ်မဟာကရိယာဒွိစိတ်ကရိယာဒွိစိတ်ဟုတ်သလားအကုသိုလ်ဒွိစိတ်ကုသိုလ်ဒွိစိတ်ဟောလုံးပြီအကုသိုလ်ဒွိစိတ်ကုသိုလ်ဒွိစိတ်ဝိမဒွိစိတ်ကရိယာဒွိစိတ်ဟုတ်ရဲ့လားဒွိစိတ်ပေါင်းဒီစိတ်ပေါင်း22ပေါင်းစိတ်ပိုင်းအမိနဲ့လည်းရေတွက်မယ်လောဘမှုစိတ်7ပါးဒေါဘမှုစိတ်9ပါးညာနာဝိတုစိတ်7ပါးဘာဘာဒီစိတ်22တစ်ခေါက်ပြန်သွားမယ်မရဘူးဒီမမေးစေတော့ဒီစိတ်ပေါင်းညီမရှိပါသနည်းဒီစိတ်22ပါးကိုစိတ်ပိုင်းအမိနဲ့ပေါ်ပြပါဟိတ်မိသိနဲ့မပေါ်ခိုင်းဘူးစိတ်အမိနဲ့ပေါ်ပြပါလောဘမှုစိတ်၈ပါးလောဘမှုစိတ်၅ပါးနာနာဝိတုစိတ်၅ပါးဘာမိစိတ်၅ပါးလောဘမှုစိတ်၈ပါးကိုအဘဲကြောင့်ဒွိဟိတ်စိတ်ဟုခေါ်ပါသနည်းလောဘသောဘမှုစိတ်နှစ်ပါးကိုအဘဲကြောင့်ဒွိစိတ်ဟုခေါ်ပါသနည်ညာနဝိပယုစိတ်ဆယ်နှစ်ပါးကိုအဘဲကြောင့်ဒွိစိတ်ဟုခေါ်ပါသနည်ညာနဝိပယုစိတ်ဆယ်
say nay, bowing bow, hey, nebama. Do the mood, dree nay, bowing bow, hey, nebama. Now, Biono, now, Biono, law, Lumpin, and a dog, the mood say nebana, bowing bow, hey, nebama. Now, we say nay, bowing bow, hey, nebama. Obi. Lord of Muse, she badi, Bahe say, Lord of Muse, Nebadi, Bahe say, Agudo say, Beneba, Agudo say, Seneba, way, Dree say, Bao Mimia, she badani, Aja, Agudo, Dree say, good in a whole life. Gamma Bogana, Nessa Lee Bawe, Nyana Wabio say, Seneba, the Bahe say, Nyana Wabio say, Seneba, ye do ye, Diaba. Maha Gudu, Nyana, we will say, Liba, and I bow in the Hina Bama. Ada Maha Gudu, Nyawe, Lego, Bahe say, Maha, we been Nyawe, Lena, bow in the Hedo, Ma. Ada Maha, we been Nyawe, Lady Le. Maha Gria, Nyawe, Lena, bow in the Hina Bama. Ada Maha. Kriya, Nyawe, Lady, Bahe say, Kase, Kama, Tobana, Dree say, Senebama, Kudo, Dree say, Nibe, Dree say, Kriya, Dree say, Kudo, Dree say, so Nyadana, Nyawe, Nyawe, Hobino, Dree Halo, Miladan, Nyawe, Kudo, Dree say, Kudo, Dree say, Leva, Nyawe, Raja Kudo, Dree say, Leva, Weber, Dree say, Korea, Dree say, Show Guadala, Dree say, Bam, you pray on it. Dree say, Nessen, Nepal, where? Agudo, Dree say, Bam, Kudo, Dree say, Bam, Laviani, Laviani, Pina, Rebel, Pibiba. Dree say bow nesen bama. Agudo dree say. Kudo dree say. Vibe dree say. Kriya dree say. Kudo dree say. Levai ami yingu biobiaba. Agudo na na wibio say. The mama say what you. So you miro. Guma sakate de kalili biobiaba. Maha Kudo Nyana Wei. Jay Bioba. Kudo Dre say Leva Ma. Maha Kudo Nyawe Le. Jay Biolo Miaula. Dre Ne Nyawe Ne Madula. Madula. Eh, Kudo Dre say Leva Mi Yema. Viva Dre say Leva Mi Yema. Dree say, yes. Dree say, bow. Dree say, nesen, ne bow. Dibega, hey, me name of yo. Say, a meanet. A day say, ye dreme. Lord of Muse, shippa. Lord of Muse, neva. Maha Kudo. A day say, balo, bione. Maha Kudo, nyana. Wadio say, leva. ไม่ล่ะไม่ชุบเลยไม่ชุบไม่ชุบเลยไม่ชุบรู้เลยเปล่าเลยไม่ชินเลยไม่ชินขึ้นเนี่ยไม่ชินล่ะยังไม่ได้ดีเอสเอเนี่ยเส้นเนี่ยเบาอะเต้เส้นเหยียดด้วยจี้อ่ะล้อบมูเส้นชิบ้าดีนาเลยแค่มาหมูล่ะมาฮากูโด Hobby, the cup, yeah, man.
Dwi ye se na se ne ne bao a te se ye dwe me ta khu si ye dwe me Go ba mu se shi ba Go mu se ne ba Ma ku do nyana we dio se le ba ဒီနေရာလေးမှာရှုပ်နေလားရှုပ်လောမှုစိတ်ရှိပါဘာမှဖြည့်စရာမရှိဘူးဒီတားဒေါကမှုစိတ်နဲ့ပါဒီတားညာဝိစိတ်နဲ့ကလေးကိုဖြည့်နေတာမဟုတ်လားမာကုတို့ညာဝိလေးမဟာဝိပဲညာဝိလေးမဟာကရိယာဟုတ်ကောဟုတ်ပါလားလောရှင်နဲ့ဒေါနစ်ကအကုတို့စိတ်မဟုတ်ဘူးလားဒါကြောင့်ဒီစိတ်ထဲမှာလောရှင်နဲ့ဒေါနစ်ကိုပေါင်းလိုက်ရင် အကုဒုဒွိဟိစေစေပါဖြစ်သွားတာပေါ့ရှင်းမလားရှင်ညာနဝိပယုစေစေနှစ်ပါးလုံးဒီဒွိဟိစေစေနှစ်ပါးမဟုတ်ပါဘူးလားသူတဲမှာပါဝင်နာဒီမဟာကုဒုညာဝိလေးမဟာဝိပယညာဝိလေးမဟာကရိယာညာဝိလေးမဟုတ်ပါဘူးလားဒါကြောင့်ကုဒုဒွိဟိစေလို့ပြောရင်မဟာကုဒုညာဝိလေးကိုပြောတဲ့အတွက်ကုဒုဒွိဟိစေဘယ်နှစ်ပါး ဝိဘဒွိဟိစိတ်လို့ပြောရင်မဟာဝိဘညာဝိလေးကိုပြောတဲ့အတွက်မဟာဝိဘညာဝိလေးဒီဝိဘဒွိဟိစိတ်၄ပါးဖြစ်ပြီပေါ့မဟာကရိယာညာဝိလေးဒီကရိယာဒွိဟိစိတ်ပဲမဟုတ်ဘူးလားဒါဆိုရင်ဒွိဟိစိတ်၂၂ပါးကိုဇာတိဗေဒအပြင်ဝိဖန်ပါလို့မေးလိုက်ရင်အဲ့ဒါဒီဒွိဟိစိတ်၂၂ပါးကပကိန်းပိုင်း ဝေဒနာပကိန်းပိုင်းဟေတုတင်ဟာဟုတ်ပါလားဇာတိဝေဒာအပြင်ဝေဖန်မှာစိတ်နဲ့သွားမှာဟုတ်ရဲ့လားတရုပ်ဆိုအဲ့လိုခြေရတယ်ဒါကြောင့်ဒွိစိတ်၂၂ပါးကိုဇာတိဝေဒာဇက်နဲ့ခွဲပါဆိုအာကုဒုကုဒုဝိဘက်ကရိယာနဲ့ခွဲရမှာမဟုတ်ဘူးလားအာကုဒုဒွိစိတ်ပါခြေပါကုဒုဒွိစိတ်ခြေပါဝိဘက်ဒွိစိတ်ခြေပါကရိယာဒွိစိတ်ခြေပါဟာ ဒီစိတ်သဘောပေါက်ရဲ့လားသဘောပေါက်ပါပြီညောမြင်ရဲ့လားရှင်းရောရှင်းရဲ့လားရှုပ်နေသေးလားရှုပ်ပါပြီတကယ်လားပေးကြပြီနော်ဟုတ်ပြီကဲဒီစိတ်တွေရွတ်ကြည့်ရအောင်ဒီစိတ်တွေကိုနာမည်ယူကြရအောင်ခုဒီစိတ်တွေပြီးသွားပြီဆိုတော့ဒီစိတ်တွေဒီဘယ်နေရာမှာပဲရှိလဲကောဗနာထဲမှာမှာဒီစိတ်ဒီကာမကောဗနာဒေကာ ညာနာတံပြိုးစိတ်28ပါးယေပြီးမဟေကုတ်စိတ်28ပါးယေဒါဆိုရင်တိရိစိတ်တွေဒီဘယ်နှစ်ပါးလဲလို့ရေးတွက်လိုက်တော့တိရိစိတ်တွေရေးတွက်ရင်ညာနာတံပြိုးစိတ်28ပါးမဟေကုတ်စိတ်28ခုနှစ်ပါးလောကုတ္တရာစိတ်အကျင့်ရှိစိတ်အကျယ် ညာနာတံပြိုးစိတ်28ပါးသည်ဟိတ်ဘယ်နှစ်ပါးနဲ့ရှင်လဲဘယ်ဟိတ်တွေလဲအလောဘအဒေါသဟိတ်အမောဟိတ်၃ပါးနဲ့ရှင်သောကြောင့်မေဂုတ်စိတ်28ပါးသည်အလောဘဟိတ်အဒေါသဟိတ်အမောဟိတ်၃ပါးနဲ့ရှင်သောကြောင့်လောကုတ္တရာစိတ်8ပါးသည် ဟုတ်ပါရဲ့လားဒါဆိုရင်ကာမတောပနာ24လို့ပြောရင်ညာဝိစက်နှစ်ပဲဒွိဟိတ်ညာတန်စက်နှစ်ဒီဟိတ်ကာမတောပနာ24ပြီးမဟေကုတ်လှဲ့လာမယ်ရူပစိတ်25အရူပစိတ်7နှစ်မဟေကုတ်24ပါးလုံးပြီးဘာဟိတ်စိတ်လောကုတ္တရာမဲစိတ်အကျယ်20ဖိုစိတ်အကျယ်20မဲစိတ်အကျင်း၄ဖိုစိတ်အကျင်း၄လောကုတ္တရာကုသိုလ်အကျင်း၄ ဝိဘက်ကြည်လေလောကုတ္တရာကုသိုလ်ကျင့်လေဆယ်ဝိဘက်ကြိတ်ကပြောဟုတ်လားမဲ့စိတ်ဖို့စိတ်လောကုတ္တရာမှန်၏ဘာဟိတ်စိတ်ဒါဆိုရင်စဉ်းစားကြည့်အောင်အခုဒီမှာအကုသိုလ်ဖယ်လိုက်ပြီကျန်နေတာဒီဘက်ကာမတောပနာကနေစပြီးတော့ဒီဘက်အထိဒီတောပနာစိတ်ကြီး59ကို60တိပေါင်မဟုတ်ဘူးလားတောပနာစိတ်ကြီး59ကို60တိမှာညာဝိစက်နှစ်တိဒွိဟိတ်ကျန်တာဒီဟုတ်သလားမြင်ပြီနော် တိရိစိတ်ပေါင်းမိများရှိသည်တို့ရွတ်ရည်ညာနာတံပြိုးစိတ်က
Seneba, Mehagoga, Nesekoneba, Logodara, a DC, a de Lizzy, Bala, DSA Ba, Lizzy Co, Penesa, Bosura, Inya said that they shin, though, saying it, Dumine Bula, Inya said that they be, Yana, then you say Seneba, Mego say Neseko, Logodara, a DC, a de. ဒါကြောင့်ပညာဆိုတာအမောဟပဲမဟုတ်လားအမောဟဆိုတဲ့ဒိတ်ဆိုတဲ့ပညာဆိုတဲ့ဒိတ်ရှင်တာ49ရှင်မအီလောဒါဆိုရင်စိတ်ရှိစနဲ့ကိုတရားနဲ့စနဲ့တိမအာဟုတို့စိတ်စနဲ့ပါဘူးဟိမိဒိနဲ့ပြောရင်ဧကဟိစိတ်က 好的啦，伽玛多巴那那十二巴嘛，第一世界，第一世界十二巴，第一世界十二巴，我一转眼，马古多第一世界，六巴，马古多第一世界，六巴，马古多第一世界，六巴，伽玛多巴那那十二巴嘛，第一世界，第一世界十二巴，我一转眼。 มหากุโดติเยติเยสิโลโซไลดาญาตันเสร็จนี่แหละมหากุโดติเยสิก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 ะเนาะป้ายจาลูกสิกุโดมหากุโดติเยสิส่วนเบสิกก็เปียวญาตันเลก็เปียวมหากุโดติเยสิโลเปียวเองตะบอบอกอ่ะมั้ยติเยโซราเนี่ย ညာတန်ဒွိဟိဆိုတာနဲ့ဘာကုသိုလ်ဘက်ကပြောတာမဟာဝိဘက်ဒွိဟိဆိုရင်ဘယ်စိတ်ကိုပြောတာလဲမဟာဝိဘက်ဒွိဟိဆိုရင်ညာဝိလေမဟာဝိဘက်တိဟိဆိုလို့ပြောရင်ညာဝိလေမဟာဝိဘက်စိတ်ဒွိဟိမဟာဝိဘက်စိတ်ဆိုရင်ညာဝိလေမပြောနိုင်လေအပြည့်စုံပြောလေ မဟာဝိဘက်ဟုတ်ပြီနော်မဟာဝိဘက်ညာနာတန်တေးစိတ်၄ပါးကိုနောက်တနည်းတိဟိမဟာဝိဘက်စိတ်လို့ပြောရင်မဟာဝိဘက်သဘောပေါက်ရဲ့လားမဟာကုသိုလ်စိတ်၈ပါးဝယ်နားဆိုင်မဟာကုသိုလ်စိတ်၈ပါးဝယ်ညာဝိကလေညာတန်ကလေဆိုညာဝိသည်ဒီညာတန်သည်တိမဟုတ်လား မဟာဝိဘက်မဟာကုသိုလ်စိတ်၈ပါးဝယ်တိရိစိတ်တိရိပါဘုရားဒီရိစိတ်တိရိပါမဟာဝိဘက်စိတ်၈ပါးမှာဒွိရိစိတ်တိရိပါဟုတ်ရဲ့လားဟုတ်ပါတယ်တိရိစိတ်တိရိပါမြောင်းမြင်ရလားမြင်ပါတယ်ဟုတ်တယုတ်မမြင်တာလားစဉ်းစားနေတာလားအိမ့်ငိုက်နေတာလားတော့မသိဘူးမဟာကရိယာစိတ်၈ပါးဝယ်ဒွိရိစိတ်တိရိပါတိရိစိတ်ဒါဆိုကျမတို့ပြုလုပ်နေတဲ့အကြောင်းဖြစ်တဲ့မဟာကုသိုလ်စိတ်မှာ ဒီဟိတ်ကုသိုလ်ရောမရှိဘူးလားတိဟိတ်ကုသိုလ်ရောဒီဟိတ်ကုသိုလ်နဲ့လုံနေကြတယ်ဆိုရင်ညံပါလားမပါဘူးလားပါပါတိဟိတ်ကုသိုလ်လုံကြပါဆိုရင်ညံပါဒါပဲပေါ့ကျမတို့ကုသိုလ်တွေလုံရင်ညံနဲ့ရှင်ပြီးလုံရင်ဒီကုသိုလ်နာမည်တက်ရင်တိဟိတ်ရှင်းတယ်နော်ကုသိုလ်လုံတယ်ညံမပါလဲအလုံးလုံနေကြရင်တိဟိတ်ဟုတ်ပြီနော် ဒီကုသိုလ်ကောင်းမှုလုပ်တဲ့နေရာမှာဒီကုသိုလ်သည်အကုသိုလ်ကိုပယ်တတ်ဖို့ယံရည်ဝဲခြင်းနဲ့လက်နဲ့အနေနဲ့တုံးချသွားတယ်ဟုတ်ပြီနော်ကုသိုလ်လုပ်ခြင်းသည်အကုသိုလ်ကိုပယ်၍တိုးပွားမြင့်မြတ်ဖို့လုပ်တယ်ဆိုရင်အဲ့ဒီကုသိုလ်သည်ညံပါလားမပါဘူးလားပါရင်ညာနာတန်တရုပ်ဆိုရင်နောက်ပိုင်းညာနာတန်တရုပ်လို့အရှိန်အဟိမပြောညာနာတန်ပယ်ရုပ်ဆိုငါးလုံးအောင်ပြောရတယ်ဟုတ်လားအရှိန်
now by me, they are Oma. Kubo Loganiama, Kubo, Agubo, Pepebo, Lenin, and Lodam, Lenin, doing a Lodam over there, every Kubo, we don't turn it all over. Ego Dodi, number one giant, the KGP Bazi, and number one jealousy, and a Nadi Pibazi, number one giant, a Sila Bazi, Kinya de Bazi, a Peshi Bazi, Blasu Dada, a Peshi and Blasu Dana, the name Timothy. They are the same as Renato, Oma O. Oh,
โอมาเลยเอซินละเนลุบลาวเปียวๆสราโซเรกวนโหยอกยีตะเพียเพียจีนอเอซินดิยอเยลามะลามะลาวล่ะถ้าซื่อกู้โบลุเตเนียมาตะเทจีဖြစ်ပါစေဆိုတော့ตะเทจีဥစ္စာဓနာတွေတော့จွယ်ว่าပါရဲ့အဲ့ဒီဥစ္စာဓနာကို तू อ่ะဒီတိုင်းထားมาล่ะပုံမီသိသိมาล่ะပုံမီသိသိပေါ်ကြီးတွေจွယ်ကြီးတွေเนี่ยထားနေมาပေါ့ဗန်နေมาအ่ะရมาပေါ့ဟုတ်လားစသည်ဖြင့်အလုပ်တွေရှုပ်မရှုပ်ဒါဆိုရင်ကုသိုလ်ကိုဝင်တော့အနေနဲ့လုပ်ရည်အဲ့ဒီကုသိုလ်ဒီလူဖြစ်ပါစေ၊နတ်ဖြစ်ပါစေ၊ဘာဖြစ်ပါစေစူတောင်းပြီးတော့လုပ်မယ်ဒါမှမဟုတ်ရင်နာမကျန်းဖြစ်မှာကြောက်လို့ယာဓုတွေရကြော့ရော့ကြသွားမှာကြောက်လို့အသေးကြမှာကြောက်လို့လုပ်တဲ့ကုသိုလ်ဒီဉာဏ်ပါလားမပါလားဉာဏ်မပါတဲ့ကုသိုလ်ကိုဒီဟဲ့ကုသိုလ်ဉာဏ်ပါတဲ့ကုသိုလ်ကိုဉာဏ်ပါတဲ့ဝိပဿစိတ်ကိုဒီဟဲ့ဝိဘက်ဉာဏ်မပါတဲ့ဝိဘက်စိတ်ကိုဉာဏ်ပါတဲ့ကရိယာစိတ်ကိုဉာဏ်မပါတဲ့ကရိယာစိတ်ကိုဉာဏ်မပါတဲ့မဟေကုတ်စိတ်ကိုသိမရှိပါဘူးသိမရှိသလားလို့မရှိဘူးလားဟောမသိပါဘူးဉာဏ်မပါတဲ့မဟေကုတ်စိတ်မရှိဉာဏ်မပါတဲ့မဲ့စိတ်ဉာဏ်မပါတဲ့ဖိုလ်စိတ်မဟေကုတ်စိတ်တို့မဲ့စိတ်တို့ဖိုလ်စိတ်တို့ဆိုအစင်ထာဝရဉာဏ်ပါလို့တီးဟိရပြီနော်ဒါဆိုရင်တီးဟိစိတ်ပေါင်းမိညာရှိပါသနီရေတည့်ရေပြပါညာနာတံပြုံးစိတ်ဆက်နေပါမဟေကုတ်စိတ်28ပါကဲဟေးစိတ်ဘယ်နှပါ7ပါးဒီဟေးစိတ်7ပါးဒီဟေးစိတ်49ကဲခဏလေးယူကြည့်မယ်ဧကဟေးစိတ်က2ပါးဒီဟေးစိတ်က7ပါးဒီဟေးစိတ်49ပေါင်းလိုက်ရေဘယ်နဲ့89နဲ့အဲ့ဒါတော့ဖြည့်စတော့စာအဲ့ဒါပဲတော်ပါသေးစေဘလို့မှ89မဖြစ်ဘူးအဲ့ဒါရမ်းတုတ်တာကဲတောင်းကြည့်တာဘလောက်လဲနေပါဦးနေပါတောင်းကြည့်တာဘလောက်လဲဘယ်နဲ့ပေါင်းရမှာ81ဒီမှာပေါင်းရရင်24ဟုတ်ရဲ့လား24ရဲ့49ရဲ့ပေါင်းရင်24ရဲ့89ရဲ့ပေါင်းရင်တရားနဲ့အဲ့ဒီစိတ်တွေတဲ့ဧကဟိတ်စိတ်ခဏနေပါဦးဧကဟိတ်စိတ်ဆိုဟိတ်ဘယ်နဲ့ပါနေရှင်ဒီဟိတ်စိတ်ဆိုရင်တီဟိတ်စိတ်ဆိုရင်ဟိတ်6ပါးရှိတဲ့အထက်ကဟိတ်တွေအသီးသီးနဲ့ရှင်ကြောင့်ဒီဟိတ်တွေဒီဟိတ်နဲ့တကွဖြစ်လားမဖြစ်ဘူးလားဖြစ်တဲ့အတွက်ကြောင့်သူ့ကိုပါဟိတ်စိတ်လို့သုံးမယ်ဟုတ်ပြီနော်ပါရင်စိတ်ပေါင်းမိများရှိသည်နိ20ပါးပါရင်စိတ်81တရား3ကိုရေတွဲ၍ပြပါဧကဟိစိတ်2ပါးဒီဟိစိတ်22ပါးဒီဟိစိတ်29ဟုတ်ပါဤလောရပါပြီဒါဆိုရင်ကဲကျောင်းမြန်လေးကြည့်အောင်ကိုကျွန်တော်တို့ဟိတ်ဘယ်နှပါးရှိပါလဲဟိတ်6ပါးကိုရေတွဲ၍ပြပါလောဘဟိတ်ဒေါသဟိတ်မောဟဟိတ်တို့သည်ဘယ်ပေါင်းမှာသာရှိပါသနည်းအာဟုသောစိတ်အလောအာဒောသည်အလောအာဒောသည်ဘယ်ထဲမှာပဲပါလဲသောဗနာစိတ်တွေထဲမှာပဲမပါဘူးလားသောဗနာစိတ်59 97ဟုတ်ရဲ့လားပညာဆိုတဲ့အမောဟကအဲ့ဒီ59 97တဲ့ညာဝိတ်ဖယ်လိုက်တာပဲမဟုတ်လားဒါဆိုပြောတင်တာအလောအတော်အမောဒီသောဒနာစိတ်ပါဟုတ်လားအကုရောဒမောကအကုတို့ပါဒါဆိုရင်အကုတို့စိတ်ရှိပြီသောဒနာစိတ်ရှိပြီဆိုဂျားထဲမှာလွတ်နေတဲ့စိတ်မရှိဘူးလားဘာစိတ်လဲအာဟိစိတ်18ပါနာမည်တက်တယ်အာဟိစိတ်18ပါကိုရေတွက်၍ပြပါ
ဘယ်လိုရေတွက်ရမလဲမသိတော့အာရုံစိတ်စိတ်ရှိပါဦးရေတွက်ရေပြပါအာကုသလောင်းလီဘယ်စိတ်မနေ့ကပြောလိုက်တဲ့အတိုင်းအိမ်မှာစာရိုင်နည်းနည်းကြည့်သလားအကယ်ဒမီကြည့်လားတမမိတ်ဆွေတွေကဘယ်သူမှစာကြက်ခင်တဲ့ပုံမပေါ်ပါဘူးဟုတ်တယ်မလားအကယ်ဒမီပဲထိုင်ကြည့်နေမှာလားကြောညာချိန်လဲကြည့်ဘာများလာနေလွတ်သွားမှာလဲဆိုဟုတ်လားမဟုတ်လားကိုယ်လဲရတာလဲမဟုတ်ပဲနဲ့နော်တမမိတ်ဆွေတွေကဒါပေမဲ့အခုအရင်တော့တင်ခဲ့တဲ့စာတွေပြန်ပေါ်တယ်မဟုတ်လားအဲ့တော့တမမိတ်ဆွေကိုကိုယ့်လုတ်ကကိုဒီတစ်ချိန်လေးစိုက်ပေးရုံလေးပဲဒါကြောင့်ပစ္စုပန်တဲ့တယ်လေးပဲနေလိုက်ဖို့ပဲပစ္စုပန်တဲ့တယ်လေးနေရင်အစိုးအကောင်အကြောင်းအကျိုးအကုန်လုံးသိခွင့်ရှိမရှိကျန်တော့သူ့လို့တွေသူ့လို့မယ်ကို့လို့ပါမှဘလောက်ကောင်းတာလဲကို့လို့ပါမှမရှိဘူးနော်ပစ္စုပန်တဲ့တယ်လေးအခုမလုပ်နေတာလဲစာတင်နေရင်စာတင်နေဒီမှာလဲဆိုတော့ဒီတင်တဲ့ပုံမှာလဲရှိရုံပဲဟုတ်တယ်လားအခွေလေးလာဝေးနေရင်အခွေဝေတဲ့အချိန်လေးအာယုံဆိုင်လိုက်ပေါ့မဟုတ်လားမဟုတ်လားလို့ပြောတာလေအပစ္စုပန်မတည့်ဘူးလေစာတင်နေတာနားမထောင်တော့ဟိုကတိတ်ကြမတ်မရသေးဘူးတကယ်တော့ကာပေးအဲ့ဒီတော့လွတ်မကုန်မှာဘောပေါက်တယ်နော်စာတင်နေရင်စာတင်တဲ့အချိန်လေးကြည့်ရမယ့်အချိန်ဆိုကြည့်ဒါပဲကြည့်ဒီကြည့်ရမယ့်အချိန်မှာ white board ကိုမကြည့်ဘဲနဲ့အခွေကြည့်နေဘယ်လိုရမှာလဲမဟုတ်ဘူးလားသဘောသဘောပြည့်ပြနေတာကဲဒါဆိုရင်အာယစဉ်ဆက်ရှိပါသည်အကုသလဝိဘက်ကခွန်အာယကုသလဝိဘက်ကရှိအဲ့ဒီစိတ်တွေမှာကြည့်ကြည့်အာယစဉ်ဆက်ရှိပါမှာအကုသလဝိဘက်ခွန်အာဟိကုသလဝိဘက်ရှိဝိဘက်စိတ်15ပါးပါတယ်အာဟိကရိယာက3ဟုတ်ကြလားအဲ့တော့အာယစဉ်ဆက်ရှိပါကိုဇတ်နဲ့ခွဲရင်ဝိဘက်ဇတ်နဲ့ကရိယာဇတ်သို့တော့သူတို့ဒီအာဟိလို့ပြောတဲ့အတွက်ကြောင့်ရှင်ဘဲဟိတ်တပါးမှာဒါကြောင့်အာယစဉ်ဆက်ရှိပါသည်အကုသိုလ်စိတ်ထဲပါလားမပါတဲ့အတွေ့ကြောင့်လောဒေါမောဆိုတဲ့ဟိတ်လည်းမရှင်ဘူးသောဒနာစိတ်ထဲရောပါလားမပါတဲ့အတွေ့အလောအာဒေါအာမောလည်းမရှင်တဲ့အတွေ့ကြောင့်အာယစဉ်ဆက်ရှိပါသည်ရှင်ဘဲဟိတ်မှာအကုသိုလ်နဲ့ဆိုင်တဲ့လောဒေါမောနဲ့လည်းမရှင်ဘူးသောဒနာတွေထဲမှာပါတဲ့အလောအာတော်တွေနဲ့လည်းမရှင်တဲ့အတွက်ကြောင့်ရှင်တဲ့ဟဲ့တပါမြမရှိတော့ကြအာဟိစေတဲ့နမေကိုကဟိတ်ရှိရင်ပါဟိတ်ဟိတ်တွေပါရင်ပါဟိတ်စေဟိတ်မပါရင်အာဟိတ်စေဒါကြောင့်ဆိုရိုးလေးဝင်သွားတော့အာဟိတ်စေဆက်ရှိပါသည်ရှင်တဲ့ဟဲ့တပါမြမရှိတော့ကြအားဆိုရင်အားဟိတ်စိတ်ပေါင်းမိမြရှိသည်နီကဲပြီးသွားပြီစိတ်ပိုင်းအကုန်ပြီးသွားပြီဟုတ်လားဟုတ်ရဲ့လားလောဘမှုစိတ်ရှိပါဟိတ်မိနဲ့ပြောပါလဲဟိတ်ပါပြောမယ်လောဘမှုစိတ်ရှိပါပြီလောဘဟိတ်မောဟဟိတ်ဟိတ်နဲ့ပါနေရှင်တော်ကြဒီဟိတ်စိတ်မိဤI'm not a sheep.
ောင်းကြည့်လိုက်တော့ဧကဟိစိတ်နှစ်ပါးဘိဟိစိတ်20နှစ်ပါးတိဟိစိတ်49 59ပါးအာဟိစိတ်က18ပါးပေါင်းလိုက်ရင်စိတ်အကြီးဒီအနေနဲ့ပေါင်းလိုက်တော့အာယစိ18ပါဧကဟိတ်ဒွေတိနဲ့ပေါင်းလိုက်စေတိ79စိတ်အကျဲတရားအဲ့ဒါဆိုပြီးသွားရောပေါ့ရပြီနော်ကျမတို့ခဏနားပါမယ်ကျမတို့3နာရီအတိပြန်စပါမယ်ကျေးဇူးတင်ပါတယ်